အားလုံးပဲမင်္ဂလာပါရှင်။ဆရာတွင်းကြီးဝမ်မော်ရဲ့ငတ်တော်ငလုံးဝိတ္ထုတို့များဆိုတဲ့စာအုပ်ကလေးကနေပြန်လဲကြိုးဆိုလိုက်ပါတယ်။ဒီဝိတ္ထုလေးနဲ့အဆက်ပြတ်နေတာနည်းနည်းကြာသွားပြီဖြစ်တဲ့အတွက်ယူကပြန်လဲဖတ်ပြပါအောင်မယ်ရှင်။ကြိုးရိုက်သမား။ရော့ရော့ငွေတို့ကြီးငွေတို့ကြီး။ငါတိုးရဲသွားရင်ယူကစိုးရင်းနဲ့တွေ့လို့ပေးလိုက်တဲ့ငွေတို့ကြီး။စံထမင်းနဲ့ချက်စားစမ်း။စီရီဝက်ကဆန်းငါတော်သည်ပက်လက်ကလေးကြောကြလဲနေရမှပြောမိပြောရာကိုကြောင်ချောက်ချပြောနေသည်မိချမ်းသည်သူ့ယောက်ျားကုသ၍မှရပါအုံးမည်လို့ဟုတွေးတော်ပူပန်မိကစိုးရိမ်စိတ်တဝေဝေငါတော်ဤသားနှစ်ယောက်ဖြစ်သောငလုံးနှင့်ငမုံးတို့သည်သူတို့အဖေခြေတော့ကိုတယောက်တစ်ဖက်စီထိမ့်ကန်ရင်ဘာပြောရမှန်းမသိပဲကြောင်အာအရောင်တောင်တောင်ထမင်းချက်ချဲရောက်တိုင်းရင်ခုန်နှလုံးတုံနေတဲ့ဆိုတော့မိချမ်းနေသားငလုံးစီတောင်းဆန်းရုပ်စိုးပေးတဲ့ငွေအများကြီးကြိုက်တာဝယ်ချက်ဟာကျောင်းလာကစိတ်ပူနေတဲ့နေသားငမုံကိုပေးလိုက်တစ်နှစ်လုံးအတွက်ပေးလိုက်ဆန်းပေးလိုက်ဆန်းငါတော်သည်သူ့ပါဇက်ထဲတွေ့ကြရဦးတည်ပြောနေသူ့အဖေစကားထဲ၌သူ့နာမည်ပါလာတော့အခါတွဲဘက်ထက်တန်းကျောင်းတွင်နဝမာရပညာသင်ကြားနေသည့်ငမုံရှင်နေထိခိုက်နာကျင်မိသည်ငတ်တော်အဖျားတက်ပြီးငန်းဝင်နေပြီငန်းဝင်နေသူတို့ဓမ္မရာအတိုင်းသူ့စိတ်ထဲမှာပေါ်လာသည်တို့ကိုအထင်းချုံမဲ့ပြောသည်မှာမယမနာငတ်တော်သည်မျိုးသိပ်ကြိတ်မိခံစားနိုင်လွန်သူသူ့ကျမ်းမာရေးကောင်းစဉ်ကသူ့မိသားစုကိုသုံးလုံးနဲ့တမင်းဟင်းမြသာသူရှာဖွေကျွေးမွေးနိုင်ခဲ့၍သူ့ကိုယ်သူမကျေနပ်တမင်းချက်ပြုတ်ချင်းရောက်တိုင်းပြည့်စုံသည့်နေ့ကရှားပါလာပြီရှာဟဲဖွေရနဲ့ဂျင်းကြားလင်းနေသူသူစနီးမိချမ်းအဖြစ်ကိုမြင်ရတိုင်းမချစ်တင်ခဲခံစားရပြီးအုံဘုံဘူးလူမသိဖြစ်ခဲ့ရည်ငတော်ဤသားငမုံသည်ကျွေးပဲအထက်တန်းကျောင်းသားနဝမာရန်တိတ်ပံမှာယခုနှစ်ပြင်ကြားတင်ကြားနေသူတွဲဘက်အာရကဟူသည်ကျောင်းသားကျောင်းသူထံမှရသောကျောင်းလာကကိုအမာခံရင်တီ၍ဖွင့်ရသောကျောင်းဖြစ်သည်မြည်မြဆင်းရဲသောကျောင်းသားကျောင်းသူပင်ဖြစ်စေကျောင်းလာကလွန်ငင်းခွင့်ပြုသည့်ထုံးတန်းအစဉ်လာမရှိစူပေါင်းအင်အားဖြင့်ကိုရူကိုရငွေထည့်ဝင်ကဖွင့်ရသောကျောင်းဖြစ်ရာငမုံကျောင်းလာကပေးရသည်ငမုံစင်ရမှန်သိသည့်တိုင်လွန်ငင်းခွင့်မပေးတာကြငမုံသည်ငတ်တော်သားသမီးများတဲ့၌ပညာရေးထူးကျွန်သူရှစ်တန်းကိုဂုံနူးသုံးပါတာဖြင့်အောင်သူပညာကြိုးစားသည်ဉာဏ်ကောင်းသည်အလိုက်သိသည်ဘဝကိုနားလေသည်တမိပေါက်တယောက်ထွန်းဖြစ်စေလိုသောမိဘစေတနာကြောင့်ငမုံကိုငတော်တို့ကြောင်းမထုတ်ရဲ့အကိုဖြစ်သူငလုံးကလည်းသူ့ညီကိုငဲ့ညာသည်လှုပ်ဆရာရှိသည်မြငမုံအတွက်ပါသူလှုပ်နိုင်သည်မြစူးစား၍ပို့လှုပ်ပါမည်ကြောင်းဆက်ထားပါဟုအားပေးသည်ဒီတော့တောသမားဖြစ်သည့်တိုင်ငမုံတွဲဘက်ကြောင်းသားဖြစ်ခဲ့ရည်ငမုံနေဖြင့်ဘဝနာကအသိရှိ၍စာကိုတဲတဲမဲမဲစူးစားသူဖြစ်ရာတင်ကြားရေးကြက်မှတ်ရေးတွက်ချက်ရေး၌ဘာမှမဲတင်းစရာမလိုမဲတင်းစရာလိုသည်ကလစဉ်ကြောင်းလာကကြောင်းလာကပေးချိန်နီးလာရင်ငမုံသူ့ကိုယ်သူအလိုလျောက်အောင်းငယ်လာသည်တိတ်တခိုးပင့်သက်ချမိသည်ငယ်ရမကြီးလာသောသားသမီးကိုကျေးမုံပြလုံးနေ့စဉ်ကြည့်ရှုအကဲခတ်လာသောငတော်ကငမုံအခက်ခဲကိုနာလေစာနာသည်သူမိသားစု၏ထွေထွေသောလူမှုဒုက္ခစီးပွားရေးဒုက္ခကိုမျက်ခြင်မပြတ်မခံသောငတ်တော်အနေဖြင့်အားလုံးမျက်မြင်ကိုရိတွေ့စိတ်ထဲတိတိတိမြင်ကြားသည့်တိုင်ငတ်တော်တစ်ချက်မျက်နာမညှိုးအမှုအရာတစ်ချက်မပြတ်သူသည်အိမ်နာဦးစီးရင်ဆိုင်ဖြည့်ရှင်းရမည်သူဦးဆောင်ကြော်လွှားရမည်သူတာဝန်ရှိဆုံးသူ
သည်သည်ကြောင့်တောကဟူသမျှကိုသားသမီးများထံအကူအဆက်မခံသူသာလျင်ကြိတ်မဲ့၍တကိုယ်တည်းခံစား၏သူရင်ထဲကအပူကိုမိသားစုမသိစေရန်မရိပ်မိစေရန်ကြိတ်မဲ့မျိုးသိက္ခာဖုံးငါပြိကလှုပ်ဝက်ခါနေထိုင်ခဲ့၏ဤလှုပ်ဝက်မှုကြီးသည်ရက်လာနှစ်ကြာသည်နှင့်မျှငတ်တော်နှလုံးသားတရား၌အဆိုင်ခဲလိုဒုနှင့်ဒဲနှင့်စူးစီးမိ၏တာမန်ချိန်၌တတိဖြစ်ငတ်တော်ထင်းချုံနိုင်သည်ယခုကဲ့သို့သူ့စိတ်အလင်ကိုမထင်းချုံနိုင်လောက်အထိအပြင်းထန်နာဖျားကငန်းဝင်နေသောအချိန်၌မြို့သိပ်ထားခဲ့ရသောခံစားရသည့်ဝေဒနာများတစွန်းတစဆွန်းထင်းလာသည်ငတ်တော်စကား၌ဘာတရားပါ၍ဘာကိုဆိုလိုနေကြောင်းနှစ်ပေါင်းများစွာပေါင်းဖော်လာသူမိကျန်းကွက်တိခံမှန်းသိရှိသည်သူလင်သား၏စေတနာမြတ်တာကိုသိရှိနားလည်ပြီးမိကျန်းမျက်ရည်ရစ်ဝဲလာသည်ချင်းအောင်ကိုခပ်ဖွားဖွားထိမ့်ပေးရင်အဖေဖြစ်သူငတော်ကိုငလုံးငေးမောကြည့်နေမိငေးမောကြည့်နေမိရာမှအသူဖေကဲ့သို့သောရုပ်အစင်းတရံမျိုးကိုချားနေရာမှာအချားသူထံမှာမြင်ဘူးလာတယ်လို့လို့ဖြစ်လာ၍ဘယ်မှာမြင်ဘူးပါလဲဘသူရောငါပါလဲဟုစဉ်းစားကြည့်သည်စဉ်းစားကြည့်လေလေဖော်မရလေလေငလုံးဖြစ်ရည်သူ့အဖေသားသည်နှနှင်းရောင်ပမာဝဝထိန်ထိန်မျက်လုံးတစ်စုံမှာမျက်လုံးအိမ်နဲ့ကြောက်ကြတယ်လို့ဖြစ်လျက်ရှိပြီးအယောင်ခတ်မိမ့်မိငေါထွက်နေသောမေယိုးဂျိုင်းခွန့်နေသောနတ်ထင်နေရင်ကျူယိုးလိုသာကြံတော်သောလေချောင်းကျက်ပင်ရင်ဥပ္ပမာအယိုးကကြွက်သားထက်ပေါ်လွင်နေသောရင်ဥဒီဥပရိယုတ်ဒီရုပ်စင်းတရံမျိုးကိုငလုံးမြင်ဘူးသည်ဘမမြင်ဘူးပါလိမ့်ဟုအာတင်စဉ်းစားရာစဉ်းစားမရသူ့အဖေအယိုးကောက်ကက်ဖြစ်နေသောခြေတလုံးကိုအตาရာဆုတ်နေပေးရမငလုံးဖြတ်ခနဲ့တရရသည်ဘာကြီးပေသည်ဘာကြီးပေသည်ဘာကြီးပေသည်မတည်ခင်သုံးလေးရဲ့အလူကဘာကြီးပေသည်ပေငလုံးရောက်သွားသည်ငလုံးဆုတ်ကိုင်းသောဘာကြီးပေသည်လက်မှာယခုသူမြင်နေရသောသူ့ဘေးငတော်လက်လိုအကြောပြိုင်ပြိုင်ထနေသည်လက်ပါဥပရိယုတ်စင်းတဲ့ရန်ကလည်းသူ့ဖေငတ်တော်ဥပရိယုံမျိုးပါတည်တော်သောဥပရိယုတ်ဖြစ်ပေါ်ပြီးသုံးရက်ခန့်အကြာ၌ဘာကြီးပေသည်ကွယ်လွန်ခဲ့တေယုတ်ဆိုတာဒါပဲထင်ရဲ့ဟုထိုစဉ်ကတွေးမိယခုသူ့ဖေဥပရိယုတ်သည်ထိုကဲ့သို့ဖြစ်နေသည်ဆိုတော့စောင်းရသည်စစ်စစ်ဖြစ်ပါလျက်တဲကန္နာရတဲ့၌နွေကနေပူကောင်းကောင်း၌ရောက်ရှိနေသူခံစားရသည့်ပူပြင်းမှုတံမျိုးခံစားရပြီးချွေးသည်ချွေးပေါက်များယိုစီးကျလာသည့်အထိသူ့အဖေအတွက်ငလုံးပူပန်မိအဖေသည်ဝါဒနာကိုခုခံတွန်းလှန်ကြော်လွှားနိုင်ပါမလားအဖေသားဖွဲ့မပြောကောင်းမဆိုကောင်းနမိတ်မရှိနမမရှိလွဲချော်တိတ်ဆောင်ပြီးကွယ်လွန်သွားပါကငလုံးမတွေးရဲ့၍အတွေးစားကိုဖြတ်လိုသည်အတွေးစားကိုဖြတ်လိုပါမှကြောက်လေခြောက်လေဖြစ်လာ၏သူ့အဖေငတော်သည်အဖေဆိုလဲဟုတ်၏ဆရာဆိုလဲဟုတ်၏မိကိုအားထားရာမေရုရွှေမြင့်မူပမာဆိုလဲဟုတ်၏လောက်ဖို့ကင်ဘက်ဆိုရင်လဲဟုတ်၏စားဝတ်နေရေးပြဿနာလူမှုရေးပြဿနာအရရက်ကိုတိုင်းငံဖြည့်ရှင်ပေးနေသောဂျေစုရှင်ကြီးဆိုရင်လဲဟုတ်၏သူ့အဖေသည်သူတို့မိသားစုစားဖို့နေရတဲ့အထက်ကအတက်မွေးဝမ်းကြောင်းလုပ်ငန်းဖြစ်တော်တားကောင်ငားကောင်ဖားကောင်ရှာဖွေထို့ကြောင့်သူ့အဖေကိုတောသမဟုဂျိုင်ကြီးတရွာလုံးကခေါ်ကြ၏ဂျိုးတဲဂျိုးရိုက်ငုံတဲငုံချခါတဲကြက်တဲတမင်လိုက်
ရှုံလိုက်ပရက်လိုက်ဖွက်လိုက်ဂိုင်းထောင်ခိုဖန်းဖဲရက်ပွေးတို့မီးထိုးလိုက်ကြွက်ထောင်ကြွက်တူးခွေးအားလိုက်ပြားရှာတောဝက်ကျင်းထောင်လှန်ကန်လိုက်မွေဖန်းငါးပက်ငါးများအစရှိသောလုပ်ငန်းအစုံစုံကိုသူ့ဖေးသည်လောက်ကန်၍မိသားစုဘဝဝမ်းစာဖြည့်တင်းခဲ့ကြောင်းငလုံးသိပါ၏တောလုံငန်းမလုပ်ရသည့်အချိန်၌လဲအာအာမနေပြန်ကြအလုတ်ကိုရာသီအလိုက်ရရာကြုံရာကိုအာကုံအင်ကုံဇယ်ဆက်တလို့ကုန်းယုံလုပ်၏လွှာဆွဲလွှာတိုင်းအိတ်ပိုးအိတ်တင်အိမ်သာကျင်းတူးမြေဖို့မြောင်းဖော်ထင်းပတစ်ပင်လဲတစ်ပင်ချိုင်းပြောင်းရိပ်နှမ်းရိပ်ပဲစင်းငုံခုတ်ပဲစင်းငုံပုတ်ဂျုံနှုတ်ပဲနှုံမအစားဒေသခံလုပ်ငန်းအဝဝကိုငှားသူရှိရင်ရှိတယ်လို့သူကိုယ်သူမညာတာပဲအလုလုသည်ရွာမှာအလုမရှိကနီးရရွာမှာနီးရရွာအလုမရှိကအလုရှိရာဝေးရရွာအထိသွားရောက်လုသည်အလုတ်လုတ်ရမယ်ဆိုရင်ပင်ပန်းရမယ်ညင်းညူရမယ်မသိအခုအကက်မရှိအတွက်မရှိအစီးပိုးမရှိသူ့ကိုအခါစားလောက်ကရန်ငှားရန်လာပါကသူလဲလောက်ခရငှားသူလဲကျင်နဲ့အားရသည်အထိစေတနာထားလျက်အကောင်းဆုံးဖြစ်အောင်လုပ်ပေးခဲ့သည်သူ့ကိုစီးပိုး၍ခိုင်မှန်သည့်တိုင်ကျေကျေနဲ့နဲ့ပင်သိလျက်နဲ့လုတ်ပေးခဲ့သည်ထိုသဘောထားကြောင့်သူ့အဖေငတော်ဆိုရင်ငတော်လားဟာအာရင်ဘာလာလုတ်ပေးစမ်းညာလာလုတ်ပေးစမ်းဟုအလကားခိုင်းရသလိုထင်မှတ်လာပြီးပေးရသည့်ငှားရံကအဖိုးမများဟုထင်သူအနန္ဒပင်အလုတ်ရသည်မတွေ့မရှောင်လုတ်ခဲ့သောသူ့အဖေလုတ်ခဲ့ရသောအလုတ်ဟူသည်မကလည်းနူးညံ့သောအလုတ်တစ်ခုမှမပါအရေးတဲလောက်ရတော့လို့တခုမှမပါလာလေဆိုမိုးရေရေနေရေနေနေဘွတ်ထဲရှင်နေလောက်ရပြီဆိုခွန်နဲ့အားနဲ့မိကုံရန်ကုန်လောက်ရသည်ရသည်ကလည်း၁၂လရသည်အလုတ်ပေါ်လာသည့်အချိန်တွင်သူ့အဖေလှုပ်ခြင်းအကန့်အသတ်မရှိအတိုင်းစားမရှိသူ့အဖေညင်ကလည်းတမျိုးမဖြစ်မနေမှသာသူသားသူစနီးအကူညီอยู่သည်ဖြစ်နိုင်သည်မြပင်မန်း၍လဲကြသွားပါစေသူသားအပင်မန်းခံသည်သူသားအစင်းရဲခံသည်သူ့ဘဝတစ်ခုလုံးကိုမိသားစုအတွက်မြုံနှံစရေးကအားကျိုးမှန်တဲ့အလုပ်လုပ်သည်ထိုကဲ့သို့သူ့ဘဝကိုမိသားစုအတွက်စရေးမြုံနှံကအလုပ်ကိုကျုံယုံလုပ်ကိုင်းခဲ့သောငလုံးအဖေငတော်သည်တာမဏိမဟုတ်ကျောက်စစ်ကျောက်သားမဟုတ်အသွေးနဲ့လူအသားနဲ့လူဖြစ်ရာထိုရန်တို့ပြီပြီယခုကျမ်းမာရေးယိုယွင်းရပြီကျမ်းမာရေးယိုယွင်းဒီမှာလဲအာခံတို့ဖြားနာမဟုတ်အပေါ်ရန်ခေါင်းခဲဝမ်းနာကိုပူနှာစင်းမဟုတ်ဖြစ်လိုက်ဒီမှတေကောင်ပေါင်းလဲဖြစ်နိုင်ဒီကရေရင်နစ်နိုင်ဒီအဖြစ်ကုသနေရဒီမှာလှေကွဲစည်းအခြေနေဒီယောဂါကိုအဖေကြော်လွားနိုင်မှမလားငလုံးသည်တွင်းရင်တွင်းရင်ထိတ်လန့်သည်ထက်ထိတ်လန့်လာသည်တုံလုတ်ခြောက်ချားသည်ထက်တုံလုတ်ခြောက်ချားလာသည်သူ့အဖေကိုကြည့်ရာယခုအချိန်နေမှာအားရစရာတကွမ်းမှမမြင်ယောဂါကိုတမားကနိုင်မှနိုင်မှမလားယောဂါကတမားကိုပြက်ရွယ်ပြု၍ဝေဒနာရှင်ကိုအနိုင်ထက်ပြုခြင်းကနေမန်နှိမ့်ဆက်အားရမဘဝတစ်ပါးတွန်းပို့မိလားထန်းသီးပုတ်ကျင်းလက်ကျမ်းမာရေးစည်းကမ်းမှကျမ်းမာရေးမူဥစဉ်စေကုတရန်ရောက်လာမှမိချမ်းရောငလုံးမှအားတက်သွားသည်ကျမ်းမာရေးမူလေးကအပြန်များအလှလှန်ပင်စမ်းသက်စစ်စေးစေးထိုးပြီးမှစေးပြားများလဲပေးသည်တောက်ရမယ့်အချိန်နဲ့စေးပြားများကိုညွန်ပြပြောဆိုသည်ပြီးမှမိကျန်းတဲ့ငလုံးတို့ကိုငတ်တော်နဲ့ဝေးရာတဲအပြင်ခေါ်ထုတ်သွားသည်
စေမှုလေးကညင်ညင်သာသာဖြင့်ခတ်တိုးတိုးပြောသည်အတက်နိုင်ဆုံးအားတင်းထားကြပါခုဆက်ရတော့တင်မင်းနဲ့တမားကြအကြီးကျယ်လွန်ဆွဲနေရတဲ့အချိန်မှာခုလိုဖြစ်ရတာကလည်းယောဂါဖြစ်ကလေးကမကုသပဲနောက်ကြမှာကုသရတဲ့အကြောင်းကြောင့်မရောက်တဲ့မဲ့ဒီအခြေအနေကိုရောက်ရတာပါဒီကအမကြီးတို့ညီလေးတို့ကျွန်တော်ကနောက်ကြမှာပင့်ရကောင်းလားကုရကောင်းလားလို့ဖြစ်တင်တာမဟုတ်ဘူးနော်စောစောကုရင်ခုလိုမဲတင်ရမှာမဟုတ်ဘူးဆိုတာထင်ရှားအောင်ပြောတာပါအမကြီးတို့ဘဝညီလေးတို့ဘဝကိုအခက်အခဲတွေကြားမှာတိဆောက်နေရကြောင်းကျွန်တော်နားလည်ခံစားရပါတယ်ခင်ဗျာကျမ်းမာရင်မူဆရာလေးအတန်သည်အဝေးမှလာနေသလိုထင်မိချမ်းရောငလုံးမှာဗဆက်ဟ၍ရောင်ငင်းငင်းတခြားဆရာဆိုရင်လူနာကိုပြစ်ချင်တိုင်းပြစ်ထားနောက်ကျမှလာပြစ်နေလို့အဖြစ်ပြောကောင်းပြောပါလိမ့်မယ်လိုက်မကူပဲနေကောင်းနေပါလိမ့်မယ်လှေခွဲကြီးကုရမာကြီးအချောင်းနံမဲအပြက်မခံနိုင်ဘူးဖြစ်ချေဖြစ်ပါလိမ့်မယ်ဒါဖြင့်ကျွန်တော်ကဖိုးကုချင်မောက်ကုချင်မို့လို့လိုက်လာတာလားလို့မေးစရာပေါ့ကျွန်တော်ကိုချင်းစာလို့လိုက်လာပြီးအားတက်တယ်ရောကုပေးနေတာပါဆရာလေးအတန်ဒီခက်အေးအေးခက်ညင်ညင်ကျွန်တော်မိဘကအမအိခင်ဖို့လို့အညာအကောင်ပလောင်နေဖန်းတဲ့တောမုတ်ဆိုးတော့မဟုတ်ပါဘူးရေထဲကတားငါးပစုံနေဖန်းတဲ့ရေမုတ်ဆိုးတငါးတဲ့တွေပါကျွန်တော်ဟာရေမုတ်ဆိုးတငါးတဲ့ရဲ့တားပါဆရာကျယ်နီတို့ဆရာလင်းယုံတစ်လွင်တို့ဆရာမောင်သိက္ခာတို့စေနာထားရေးသားတင်ပြလို့လူအများစိတ်ဝင်စားစာနာနားလေတက်လာတဲ့ဓနုဖြူတို့ညောင်နှုံးတို့စီကအောက်ပြီးအောက်သားတငါတဲ့တယောက်ရဲ့သားကျွန်တော်ဟာရရစားစားဆင်းရဲတာဘဝကိုလူမှန်းတိတဲ့ကလေးကနားလေခဲ့ပါတယ်ဆေးတလုံးထိုးလိုက်ရင်စံတပြီဘိုးပဲ့ထွက်သွားမှာဆေးတချီကောင်းကောင်းကုလိုက်ရရင်ပိုက်ပောင်ကွန်ပောင်ဖြစ်ရတော့မယ်ဆိုပြီးဝေဒနာကိုချိတ်မိတ်ခံပြီးဆေးပြီးလိုလိုလိုညစ်ချပြီးဆေးလိုလိုနဲ့ပျောက်နိုးပျောက်နိုးနဲ့မျောကိုးနေကြတာကျွန်တော်ကိုယ်တွေပါအလွန်အလွန်မလွဲတာမရှောင်တာဖြစ်လာမှကုသကြရတာပါဒီကြားလဲလူဖြစ်လာတဲ့ကျွန်တော်ဟာကိုချင်းစာလို့လိုက်လာပြီးအားရတဲ့ရောကုပေးနေတာပါလို့စိုးစိုးကဒါကြောင့်ပြောခဲ့တာပါဆရာလေးကစကားကိုခဏမျှနားယူပြီးမှကျွန်တော်ဟာကျမ်းမာရေးမှုဖြစ်တယ်လို့စာလဲရေးနေတဲ့စာရေးဆရာတူပါ။ဂျန်ကြီးသားစာရေးဆရာကြီးဂျန်ကြီးရေမောင်နဲ့တောင်ရင်စာရင်စာချောင်းပေချောင်းပြောရင်စကားဆက်ပြီးတော့အမကြီးတို့ညီလေးတို့ဘဝကိုသူကအပြည့်စုံပြောပြလို့ကျွန်တော်သိခဲ့ရပါတယ်။ဒီလိုသိလိုက်ရလို့လဲတအားသမျှစေတနာထားကုသပေးနေပါတယ်။ဒါကြောင့်ခြေကြွကဆိုတာဝေးတပြားတစ်ချက်မှာအမကြီးတို့စီကမယူပဲစေးပလင်းဝယ်ခိုင်းပြီးကျွန်တော်လာထိုးပြီးကုသပေးနေတာပါပေးသည်မစေးပါမှန်သည်မဟာစေကစေမဟုတ်ပါဘူးကျွန်တော်ကိုပိုင်ငွေနဲ့ဝေထားတဲ့ပြင်ပစေးတွေပါကျွန်တော်ဒါနပါလူနာအချင်းတွေကခဏစထိုးတဲ့စေးသုံးရက်ထိုးလို့ယောဂတန်းပြင်းရင်ကျွန်တော်တို့မျော်လင့်နိုင်ပါသေးတယ်မိချမ်းရောငလုံးမှာဒီစကားကြောင့်ညနာရုတ်တရက်ဝင်းဝင်းထိန်ထိန်ဒီတော့လူမသေးငွေမရှာစားစရာမရှိရောစရာရှိဆိုသလိုနောက်ဆက်ဆေးလိုက်ဖို့လိုပါမယ်နောက်ဆေးထိုးဖို့လိုတဲ့ဆေးစည်းကိုကျွန်တော်စာရေးပေးထားခဲ့ပါမယ်အမကြီးတို့ရွာနဲ့လေးမိုင်ဝေးတဲ့ကြံရစ်ဖေးရွာဆေးဆိုင်သွားပြီးဝယ်ပြန်ဝယ်ပါဒီဆေးတွေဟာဒီဝေဒနာပျောက်ကင်းရေးအတွက်မရမနေရတဲ့စီကရှာဝယ်ရမယ့်ဆေးတွေပါဆေးကောင်ကြီးအမိကြောင့်မတက်မဖြစ်အောင်ကျိတ်မိတ်ရှာဖွေဝေစီခြင်းပါလေ။နှမိုင်ဝေးတဲ့ခီးကကျွန်တော်လာခုပေးရပေမဲ့ပင်မဲနေလို့မယူဆပါဘူး။အမကြီးတို့ကသာကျွန်တော်ညွန်တဲ့ဆေးတွေမဖြစ်မနေဝယ်ပေးပါ။ကြံရစ်ဖေးရွာမှာတေချာပေါက်အဲ့ဒီဆေးရှိပါတယ်။မိချမ်းနှုတ်မနေချက်ချင်းမေးသည်။ဆေးဘူးကဘလောက်ကုန်ကြနိုင်ပါသလဲ။လုံဝကျွန်တော်ရှိရာပတ်ဝန်းကျင်မှာအမအီတို့မနေ့ကဝယ်ခိုင်းတဲ့ဈေးတွေကခဏရဲမနဲ့ပြန်ရဲနဲ့တပတ်ခါရဲ၃ရက်စာထိုးဖို့ပါကျွန်တော်ခုညွန်တဲ့ဈေးကဖိန်းရဲကမှစထိုးမဲ့ဈေးတွေပါအဲ့ဒီနေ့အမီတော့မဖြစ်မနေရအောင်ဝယ်ထားပေးဖို့လိုပါတယ်အသက်တစ်ချောင်းဆက်လက်ရှင်သန်ဖို့ရာကုသရမယ့်ပွဲမှာတမားရဲ့ပညာနဲ့စေတနာသာမကလူနာရဲ့ခန္ဓာကိုယ်အင်အား
Say that, eh? Luna, she ain't gonja yam and wiggle. Gonja can I net, eh? Chuny will lower body. Coolo, don't yet, Joe Buerga. A maido, Joe de Shanai Punabo. Wisha Jay, say Shajay, she on Luba. Jamma, ye moon, ye bedo. Way yammy, say see, body, say you a legal, lan you ye. Me jan, let the set set, don't needy. Malone, not at night. When she ya, but won't jay, hoodo. A thang up, but quay the loo. Jay long me higa, betting tat tat bolai. We, she ya, winging. Me jan, kimbo. Not joy a tackle, get to ya, low at dong we. Not low ye a pay, not door to ya. Lubo one night, sell let yeti na yego. Sound jay pay me, same yago. Where ya? My pimane shy yamming we. Drive at John Lang a moe a ping a door night. Did she need the door at that little chum? Louis sent tremendously ya. Chain me a don't chabble. May ya a ya, jay ya, pan ya, shy yaro ming we. Me jano, a door loo. Sing ye da, ya ya sasa. Wawa mew mew, dance on ya po. We the shy ya, pu ya, kalai. We go win it sharp when I need. We go osa de na, a yenny. Lay ya chum yang. We yenny pit sharp when I jim shibe. Low out that pit sharp we are doka. We the jetty ya yabo ye. They gong bong lay low guy in jayay. Low up ye sharp we are night, kaka la don we. Kaka kaka sharp we are the tie. Poo on billy letter guy mataya don we. Eh, there, Bama. Can I, Miada? Lucy, yet tell lie out that don't we? Tongue go lodo a chain night. Lod the loud yashi and sharp way nyama. Kake laja. Me jayo. Malone and a moma, nale. Nale be nale, donya. Dee chain night lacko, conco. Now so nay, we may pee. Dee ye she ye. So pia boy, bibi. Dee nyama gong shang nay, we may ya. Ngato yoga te chansa gale, tido kachongay. Ngato yoga sap chitima. Kaili nga nya chao pi nai pi. Kaima chao mi ga ngato piao yi keri. Ngato ru sa nai no. Tong lo ne tme ma. Sabha san. Piao san ne. Bebe zay yo chay yadi. Piao san so di ma. Ngato yi to piao be ma yadi. Piang san alone go mounted don't jay donga puka. Piang san yadi. Piang loaded in puka. Oh, in piang san, send a pee, a third in yadi. Ngadoro did that tons and ya. Piang ye cargo, piang baby. The curling, piang ye cut the day. The ega ma the gang where she, piang ye cut the ring way. Piang san go my way away. Low aga ya ang a door oo zombie. Pian po pia ye ke di ma, de meme. Po pia hoodie. Ne repie machime. A quap pia ye chin pity. Go ye le ye nine the la jo shi mi mo. Nga door yong alone ma, a jo manta ye di. Ben I ye ga nga dawning alone. Tame la po ye go ye tu ga, mi ja. Lake maga inza. Ngamoni jang na pitole. Mane lingarega piao ye ya. Ye nuijan la po ye. Shao la pi ku ye di. Jang ta kani ma pian toabi. Nyane jang sin jay nai. Ta kao ta laga. Ne win di a ti. Nga doro ne a tu. Doro bang bae lo gai di. Piao ye tama. Sane teningane nai. Ngamon chen ye. Mimi ye to piao ye manam ya. Piao ne tay we ma pi ma chin. Piao ye duga. E zang pe ya sa mye pi ya. Piao do la chan chan si si ji re ma. Piao yo zi tong le zi go. Ong to pwe. Kong yin sain tang ye. Nga do sang e pi ya di. Nga do ne pi. Nga lo ne nga mong go. Piao gen sang e ma khan. Tu da le ye tam ya piao gen man tam ya go. Lu ma le be sang e di. Ni nga ma lo. Sang li jang a tight. Mi ji bo piaso li kin yue. Ngato a yadi ma. Piang e a long pidi ti me. Mi
เมียเอาไปแม่ไปแม่มีเมียเสียเสียงาจอบอยู่ดีงาจอบมีตาสูอาลงอยู่ดีพี่ยังก็ซาเสียเสียงยาสีเจ้าหูน่าเลยชาดอมีตาสูไปวิจะมีเลนี่แต่จ้าพี่เล็กบอกว่าจ้าจูซาเยจ่ายพี่ยังเสกคนในอีกข้างจอยยี่เล่นนายพี่ยังเจนจะเสียบุตรจะมีพี่ที่พี่ จะมีตาสูลงพี่แม่จะเว่ยเว่ยตัวอย่างเป็นพี่หูดีคู่ใหญ่ปีคู่พี่ใหญ่ดีมั้งหูพี่น้องกูเชียร์ดีเนี่ยเลี้ยงดีน้องเนี่ยดีเลี้ยงพี่เลี้ยงเสียงพี่ดีพี่น้องยามาชาเกศเสียงตัวกูคอยเว่ยพี่ใหญ่ก็ไปเลี้ยงดีอีดีมาเทิดตาท้องแสนพี่พี่ใหญ่ยาดเลย พี่ใหญ่ข้าก็เชื่อเมียดีพี่ใหญ่เนี่ยจะมาลูดอสี่ยี่สิบก็มันเนี่ยกูบ้าตาใช่ไหมพี่ใหญ่ไม่อยากเห็นลูดอสี่ยี่สิบมันเนี่ยกูบ้าตาใช่ไหมพี่ใหญ่ไม่อยากมาเชื่อลูดอสี่ยี่สิบมันเนี่ยกูบ้าตาใช่ไหมพี่ใหญ่ไม่อยากมาเชื่อลูดอสี่ยี่สิบมันเนี่ยกูบ้าตาใช่ไหมพี่ใหญ่ไม่อยากมาเชื่อลูดอสี่ยี่สิบมันเนี่ยกูบ้าตาใช่ไหมพี่ใหญ่ไม่อยากมาเชื่อลูดอสี่ยี่สิบมันเนี่ยกูบ้าตาใช่ไหมพี่
နဲ့အိယာသူမဟုတ်ခိုင်းထောင်သောညာလိုင်းတုံးမှာဖြစ်တယ်လို့အိယာနှင်းနေဝေအောင်ကြကြလေတွေဝေကနေဝေကနေနေအောင်တိုက်၍အယိုးခတ်အောင်မြည်မြအေးအေးနှင်းငွေညာငွေရိုက်ခဲ့၍မြည်မြည်မြဆူဆူတင့်တော်ရာတင်းနံကင်းနေထိုးအိတ်တန်အိယာအိတ်တီဆိုတော့လဲနှစ်နှစ်ချိုက်ချိုက်မဟုတ်တစ်ပင်ကောင်းကတစ်ပင်အောင်ချုံရိပ်ကောင်းကချုံရိပ်အောင်ရာကင်းတဲ့ကောင်းကရာကင်းဆိုင်ပြိုးပင်အောင်အိယာကြီးဗမာအိယာအိယာမြေကြီးပေါ်မှာဖြီးချမ်းရွေဆိုကမီးမလုံဝမီးရောင်ကိုမြည်၍ထောင်ထားသောသားကောင်လန့်သွားမှစိုးရင်၍ကြိတ်မိတ်ခံရ၏ပြောင်းရိပ်ထား၍ပင်မန်းနွမ်းနယ်မှုဒဏ်နှင့်ရာသီဥရုဒဏ်တို့ကိုခံစားရ၍ကိုယ်ကစွာနေပါနေသောငတော်သည်ယောဂာနှင့်တွေ့သောအခါလူလဲခံစားရသည်ဖြစ်ကလေးကအရက်ကူပါလူဝိုင်းမှာဘဝရောက်ခဲ့ရ၏ခရိုင်းဆိုရင်တိုင်းရင်မြမသမားတော်ကြီးဦးဆန်ပင်ကိုဖြစ်လျက်ဖြစ်ချင်းပြေးပေလျက်ရ၏ယခုမူဆရာကြီးဦးဆန်ပင်သည်အောက်ပြီးအောက်ရွာသို့ဖျားဘူးသွားရာငတော်တို့အားကိုမရှိတော့ကိုရွတ်မျက်စင်းခတ်စေးမီတို့လေးတောက်တောက်တုံမေရဟိုလူပြောဒီလူပြောစေးလေးဝဲတိုက်နှင်သာလုံနိုင်သည်ယောဂါကတိုက်သည်မစေးမီတို့လေးများကိုပြက်ရဲပြုကသူစွမ်းပြသောအခါငတော်တေကောင်ပေါင်းလဲခံစားရသည်ခရိုင်းကဲ့သို့အာဂန်နုအဖျားထေ၍ခတ်အေးအေးရှိကဲ့သောမိချမ်းတို့မျက်လုံးပြူခဲ့ရသည်ခြေမကင်မိလက်မကင်မိဖြစ်လာခဲ့ရသည်ငလုံးလုံးကအတွေ့အကြုံမိချမ်းရှိခဲ့သည်ငလုံးရွှေကျင်သွားရာကရွှေရမလာဘဲငှက်ပြားယောဂါရလာသည်တေလူတေလူနဲ့ဖုတ်လိုက်ဖုတ်လိုက်ဖြစ်နေရမှာကျမ်းမာရေးမှုကိုပြေးပင်ပြီးမရှိရှိသာရောင်းချပေါင်နှံပြီးကုသခဲ့ရာငွေတော့ကုန်သည်ငလုံးအသက်အမျက်ရလိုက်သည်ယခုလဲငတော်သည်ငလုံးကဲ့သို့တေလူမျောပါခံစားနေရပြီအချိန်ဆွဲရည်ဆွဲရည်လာရာလူနာအချိန်နေဆိုးဝါးသည့်ထက်ဆိုးဝါးလာပြီထို့ကြောင့်ကျမ်းမာရေးမှုကိုပင့်ကတဲတဲမဲမဲကုသမရတော်မည်ဟုမိချမ်းသဘောပေါက်သည်ကျမ်းမာရေးမှုပင့်မာကတော့ဟုတ်ပြီဈေးဘဝကကုန်တော့မည်ဘမလဲငွေငွေပဲရမလဲသူနဲ့ငလုံးခေါင်းချင်းဆိုင်၍တိုင်ပင်ရသည်မှာခေါင်းပွင့်ထွက်မတက်ပင်မိချမ်းမှာတင်ငန်းစာတပြုံတစ်ခေါင်းကြီးရရှိခဲ့ဘူးသူဖြစ်သည်ငလုံးတေးရေးရှင်ရေးဖြစ်စဉ်ကနှစ်ဖက်ဆွေမျိုးများကိုအားကိုးတကြီးဖြင့်သူနဲ့ငတော်ငွေချင်းငားခဲ့ဘူးသည်ငွေတော့မရအပြစ်တင်ခံရသည်လက်ကြီးဗလာကပြန်ခဲ့ရ၏ယခုငါကြောဆေးကူရန်ငွေရှာဖို့ကြံစရ၌သူ့လက်တွေ့အတွေ့အကြုံရဆွေမျိုးများထံမှ
Chingaye sodo ngalo sogo. Mi jang kaga tidi nyedi. Bounzia piacigo si se yue sayen loji. Sebo waga tenje kamai. Tomon dabon pelin bounje yabo trechimia. Now so night throw a win naupama. A man with jay chong leto a pia. Elinga mi jano wind around lay. Jet don ya pit throw go by young bahu cannot cannot wear booty. Mi jano yu anai sasali as she do wingo. Down ye pit by young jet wear jaddy. Wait chibi. Winnie and shri la ye. Sa cho siam a lobe as young wear be dwaddy. Tojang where do got calwele where the loo. Xiang Lu Gale, Gong Wei Lu the Miago, Zhang Yi Dre Chepi, Ban Yang Li. Xiang Lu Gang Wei Yubi, Wenti and Shui Sai Kaya Yin, Gay Sa Bidi. Thru a nao pet ain't got Wenai. Wenai ain't got a dog, Pimian Tantan Yinli. Joe Dari the meeting, now my knee jet, Dwaba Limabia, who so ga. Bellu wa wa me ya. Cho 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 cho. Meow meow. Ngato, Buzo Payomati. Shakumu, she matuda, Namasota, boy, young navy. Not all dread me, Jano. We, by young map, you tell me. Me jang alone, Namono. Wing or down ye pit, by young yan, time me a night. Jang nang among a mea mount, jopy, purdy. A mea, my pibane, so you know. We might down ye next young as young bobia. Cook, go, my pedo, jodo, jay tarry. Piauyama, tender sail out she done, eh? Ella gonu yampi la bala. Now will you matam you sins a jarabo? Nalet out the yarring among. Time it to let him up, young ammy out the way. Penny lumile. Go lo aga yamme, piau shinigo. May you in meji valu kind bobia. A low low mayoji. Piang in shinigo cobby, a mak and pekai mammy, pure bo. Do you are it, eh? Pueza yagin shinio. Tila may I tell you about me? Ah. Joka leoli, Lua longa, go jin san, na yu, kuni lemi hoop. Loka tisa, lutisago, shoota swapi, shon yon gigi, pure la dongamo. Kabab milan, dagang chan ni yaromi, me jen. Once a piahu yi yu, say go ying edo, piang sede, thru edo. Kanam yabe, a le la gue machido. May yang me ga go ne no me mo. Tu, yang yaromi. Look that the chanter. Once a piango, makin train I know. Now kala, now kazi. Chit the low ways I yaromi. Piang wedo, piang pueza uego. Send it to la yawe. Me jang one thumb so. Me jang a piang yang lo jang. Then to say, Yami a jump, pure piaya. Ue wamia went that being with day, Judy. Uega, pianda day, shaku, naya weddy eat it. Bowsega, pianda day, naya jet. Pianden to say, Suro, win the tongue. Me jang gone at night, pian win lado, gang an emia. Ue neyana, ogo to pepia ye trappy. Say you a pian night, oh my pure lady. Taiyuan we ye be big and nima, me jango midi. Nim piano, but two delene deleniga. Ma chin to a dainty yamle. Delation and merry pure tagelli. Ma lazy long ayaro. Didn't say piema to see ankaima. Nessia pounded to say. Yanning I chin to a dainty pee. Way on polo yabi. Eh? Pia. Pia and yanny tema. How daily, me jay, Babylon? Pian ladies eat dinner, said Tiara. Lame a pillow, young melu, mionido. Ne yam lana, tobe. Ne, loom like alula. Matching to a yamme lure in a me pure tagae. Malungari, lula yome. Mohu ule, mohu. Me jam pure ladi, ma piaviadale. Ha, bama ho dale, me jaya. Ue me di ma, and are in the lulu. Jodo yaka yame, piangin shiniga. Kuma ne lano ne jaro. Piang lo mea debu. Eh? Pueza ue. Hey hoot the lone pioga. Sweato tado nayan se yako. O te matimata, pia yo lighty.
Tasso bepim lay, me jay. Nga langi young mallow. Bows in ya, Piora. Let me be young bay nye. We baby nye, mammy. Joe yo jas say good yellow bat door. Now ling I and nye, young lady. Beba mellow, she be a meduriga, ama camari. Cook go mate, Joe young way ha. Ning way ye boy, Lulu, young jay, Joe young. Joe young say, and I will let me. Go lang is they got to see. Joe young got to see. He down me then, Jabu dole. Bez ehu, quack, quack, yab yamati. Joe yo jas eku, jinuluba, uli ye. Kit and in a web at all. Joe do, yawiga, steady yama. Pay up, baby, jam baby, but all. We got gong yandy. They are any rabe, but do yawiga, below yamesura. Nasa nena be dava ha, show money. Kadaga niko nga ku de mi arabe. Ke, nga le twazi ashide. Dilo lo, ne piango, joyando. Joyahu yin jayang kisaga ya, pure jaddy. A manga, lampi lan you who solo jim chitty. Sababi nami, baby lu, we jo you jim yada. Joyano, palule uli. Joyang tons and a pianda dingo diang azili. The chumia pian ye mess to grega, massi la ujada. Near the boja ye ya. Leng in pumziga, pianda ring ne yaje. Joe be diang azi. Ling azi yes, saw ya ma lipi. Pianda ring wing azi quire. Say it so ye, wing aya jet ne nami. Say a qua like that, oh. Mijaya, Nilo Yaka Yale, young Nelua, Nimini Bane. Down the Jew, so ye. Dizzy ne, ladies are dinner say, young Jalaba. Nisay, Nin, I'm a lowly. Nan attain ye near the wobble. Weep your ash, shin liver. Nay, do Jew weddy. Way ye did look up, and Nin Naka Yama. Nay, I got neighbor. Money, I got Yama. Go chain a go diva who tape it, they are. Ule ee ee, tiri ee tse zo ngā jie zo mpo nā yung la. Nē ee leen gaba gaba ga tini ee zeewe mi jie. Do yao ma tien jo yang jia ra, tien chang to ya jo ghe bhi. Nē jia ma di zi mo ho babu, di zi o ni ma chayen ti yua loong sepo pe me lu. Lē sha, sepo ya re si yang. Ngā nē po mati ya loo babu thong sa ma. Ti yua loong u ee kusa le miya phi ya, pe dwa dwa mi jie. About cheer up young that pet Jimmy. Where's that she jar them yap? Ludia a gay cat yan night. Luke gay cat drenching be the uedy. Me jam a song nine down. My young man money nine down. Win la garega. Meanly. Diddy. Me jangle pian ye cap baby. Shaggy shin na ubilly. A jibong willow ye. Me jan she got joy out young dwaddy. Digarega me jan. Piang she will lie young Jim Pichang. Do Joe Diddy. Diddy die. Matti the low hands up you ye. Lang in zipping which a romalo pew be ma. Piang go pitch and dray amale who made it. Piang may be nine living. We pee may have been wazi quajin who. Me jan the bob out say ye. Dredging why ye, boysaji uega. Desire the zapi, pinya be man, me jamati. Nina man. See, qua man, ti dole. Malway, let shall nine door, the bar wago, shall me yabby mo. Me jan, low me, low yaddy. Pian in a sego, jo yang. Shall me, wait out, naya, so ganga. Me jan, pian gay yaddy. Tong wait out, nayaddy. Jam I ye, say mupe. Say where to the drain. Bama, malo nine a bit. Sadi a tear, ten in low light door car. Piacane gondwaddy. Shaku, see won't we she ya cat, Taman lo yami. Me do lo ye, we sha yamini. We gale na ya do ya drain yama pimmy. Me jan say night, not don't it do, lose other lay like chinny. Pissy ya joga she dem ya. Do go da pipa zero. Saw ne ye puya, say ku tabu puya. Demala shimala puyane. Me jan loo attend me on me pika, a poo cat thinity. Shah hair pui hair, low hair kai hair pit, low kind bedo ain't now oozing a toy. Down one jima down,
ရခိငါလဲမိကျန်းသဘောပေါက်ပါ යි ရခုအခါသဘောပေါက်ယုံမြမကအံအောချီးကျူးမကုန်ဖြစ်လိုက်ပြောကြဲတော့လောကနေရင်ရှာရဖွေရလောက်ရကံရစီမံရချိန်ဆရာတော့အိမ်နောက်ဦးစီးတောင်းဝန်ကျေပွန်အမအလုံးခက်ခဲတော့အလုတ်ပါတကားဟုမိကျန်းရှင်တက်ရှုမောထက်ခါထက်ခါပြေးရ යි ဝင်းကိုအတောင်ရဖြစ်ပိုင်းရောင်ဖို့ကလွယ်၍ဘာမှမိကျန်းစဉ်းစားမရငလုံးနဲ့ငမုံးကိုတိုင်မရအမေ့သဘောပဲဗျာကျုပ်တို့သဘောတူပါတယ်ဟုဆန္နာပြုသည်ဝင်းကိုအတောင်ရဖြစ်ပိုင်းရောင်တော်မည်ဟုလက်တွေ့ခြေလန်းသောအခါမိကျန်းမျက်ရည်ဝဲမိသူ့ဝင်းကိုငတ်တော်နှမျောသလိုသူ့လည်းနှမျောသည်နှမျောလုံးသောကြ သူတို့အနောက်ဘက်အိမ်ကမြေမြဝဲဝဲငတ်တော်ရောသူပါထမင်းစားပြူစားတဲ့အစားမီမယောင်းနိုင်ဟုညင်းခဲ့ကြ၏ယခုဘေးကျန်နှံချက်ဖြစ်၍မယောင်းရမနေနိုင်သောဘဝဆိုတဲ့ခြေနေရောက်ခဲ့ပြီမျက်စိမိတ်ဆိုရောင်းရတော်မီဝဲမဝဲမှာတော့ပူစရာမလိုအနောက်ဘက်အိမ်ကလူချင်းချင်းခဏခဏပြောခဏခဏဝဲ ခဏခဏနဘူးနစာလှုပ်လေရှိ၍ဝင်းပိုင်းရောက်ရအခက်မတွေ့နိုင်တပယ်လေးခေါင်းမော်တင်၍အနောက်ဘက်အိမ်သို့မိကျန်းကူးသွားပြီးဝင်းကိုတောင်းရဖြစ်ပိုင်းဝယ်ပါရန်ပြောရတော်သည်မိကျန်းအပြန်နိုင်ငွေတော့မပါရှင်နာချင်းယူကျုံးမရဖြစ်ချင်းဝမ်းနေကြေကွဲကြေးအနန္တခံစားပြီးမိကျန်းပြန်ခဲ့ရ၏ အနောက်ဘက်အိမ်ကဝင်းကိုမဝယ်ခြင်းဟုမငင်းဝယ်ပါမည်တို့ရရင်မိကျန်းတို့တဝင်းလုံးရောင်းရမည်တဝင်းလုံးအတောင်ရေကိုတိုင်း၍တရောင်ကို300ကျန်းလုံးထား၍ဈေးတင်ပေးမည်မိကျန်းတို့ကရွာစုံ၌သူတို့အပေါ်ဝယ်ထားသောဝင်းကွက်ကိုတန်ချင်း900ထား၍ဝင်းကိုလက်ခံရမည်900ကပို့သောငွေကို မိကျန်းတို့ကနေ့အိမ်ဖြတ်ကငွေချေပါမည်အိမ်မဖြတ်ဘဲငွေမပေးနိုင်ဟုဆိုသည်မိကျန်းမျက်လုံးနှင့်ပြာ၍နှလုံးတစ်ဆက်ဆက်တုံရသည်ရှင်နှဲကတလှက်လှက်ခံစားရသည်အိမ်နီးချင်းသည်အကောင်းဆုံးဆွေမျိုးဟုဆိုကြ၏အိမ်နီးချင်းသည်သေပေါ်ရှင်ဘတ်ဟုဆိုကြ၏အိမ်နီးချင်းသည်ဆွေမျိုးသေပေါ်တေရှင်ဘတ်သာမက အနီးကဆုံးရန်သူလဲဖြစ်တတ်ကြောင်းမိကျန်းထိတ်တလန့်သိလိုက်ရ၏ဘယ်တော့ကများဘာကြောင့်များသူ့အိမ်နီးချင်းကသူ့ကိုအလဲထိုးရန်အချိန်ကောင်းစောင့်နေပါလေဟုမိကျန်းသူ့ကိုယ်သူမေးခွန်းထုတ်မိ၏ဖြေကိုလဲရှာမရလေတောင်းငလုံးနှင့်ငမုံးကိုစကားကုန်ပြောရသောအခါမိကျန်းထင်းသည့်ကြားမှာပင်မျက်ရည်ပိုပိုပေါက်ပေါက်ကြသည် ငလုံးရောငမုံးမှာငိုင်းတွေတွေဖြစ်ငုံငုံကြီးတာဖြစ်နေသည်သူတို့မျက်လုံးများ၌ကြေခွဲရိတ်တန်းလျက်ရီဝေရီဝေကျုပ်တို့ဖြစ်အမေပြောလိုတာယုံလိုက်ရတာဗျာတော်တော်ပတ်ဆက်တဲ့လူတွေရက်ဆက်တဲ့လူတွေဒီလောက်ပေလူမျိုးပါဖြစ်နေတဲ့လူမမာကြီးနဲ့အိမ်ဖြတ်ရွှေ့ပေးမှငွေချေမယ်ဆိုတာသူတို့မို့သာပြောရက်တယ်ကျုပ်တို့လူမှန်းသိကြတဲ့က ကျုပ်တို့တိန်လုံးအရေးရဲ့အကြောင်းရယ်ဆိုရင်ဘာကြာကျင်းဝေးမှမမြော်မြင်ပဲစေနဝင်နဲ့လှုပ်ပေးခဲ့တာတွေအများကြီးပါဗျာသူတို့ကိုလည်းကျုပ်တို့တိန်လုံးကရိုးရိုးသေးသေးဆက်ဆံခဲ့တာပါဗျာဒါအောင်မထောက်ဘူးငလုံးပြောသည်ကကြေကြေကွဲကွဲလူတစ်ဖက်သားခက်ခဲကြက်တဲကြီးကြဲတွေ့တော့မှဘလို့ဆက်ဆံတယ်လဲဆိုတာကြည့်ရင်အဲ့ဒီလူရဲ့စိတ်တဲ့အမှန်ကိုသိရတာပဲငါသား လူတွေဟာတစ်ဖက်လူကမလှုပ်နိုင်မလန့်နိုင်တော့ဘူးလို့ယူဆရင်သူတို့စိတ်တဲ့အရင်အမှန်ကိုဖော်ပြတတ်တယ်ကိုယ့်အခက်ခဲလို့ကြော်လွန်နိုင်မဲ့နီးတာတို့ဝိုင်းစားရအောင်ငါသားတွေကလည်းစဉ်းစားရသလောက်စဉ်းစားလောက်ကန်ရသလောက်လောက်ကြအမေလည်းစဉ်းစားရသလောက်စဉ်းစားပြီးရှာဖွေနိုင်သလောက်ရှာဖွေမယ်ဒီသေးလူမျိုးပါလူမမာကြီးထဲ့မထွက်ဖေးသူတို့ခိုင်းတဲ့အတိုင်းအိမ်ဖြတ်ရွှေ့ဟဲ့ပြောင်းဟ
လူမမယောဂါကတစ်ဖက်စိတ်ဒီကိုင်မှုကတစ်ဖက်ဆိုရင်ချက်ချင်းအသက်ထွက်မှာမိကျန်းမျက်ရည်တုပ်၍အန်ကျိသည်ငလုံးခေါင်းငိုက်ဆိုင်ချ၍ထွက်ပေါက်ရှာသည်ငမုံတက်ပြင်းချသည်ငလုံးခေါင်းငိုက်ဆိုင်ချရမှာသူတို့တဲကိုကြည့်လိုက်သည်သူတဲဘေးမှလိတ်ထားသောဂျိုးရိုက်ပိုက်ကိုငလုံးမြင်သည်အမကြီးအမိအရာအကိုကြီးအဖအရာအကိုအကြီးဆုံးဖြစ်တော်သူသည်ခေါင်းငိုက်ဆိုင်ချနေ၍ဒီဆေးဘွားကအလိုလျောက်ရလာမည်မဟုတ်အခက်ခဲကိုဖြည့်ရှင်းရန်သူစူးစမ်းရမည်ဘလို့ဖြည့်ရှင်းမည်နည်းဂျိုးရိုက်ပိုက်ကမင်းသိပါတယ်ဟုလှမ်းပြောနေသလိုလိုငလုံးနဲ့ငမုံထွက်လာတော့တငယ်အိတ်စိတ်ကြက်တော်မီသူတို့အဖေငတော့အခြေအနေကိုကြည့်၍အဖေဖြစ်သူအိတ်သွားမှညီကိုနေရတယောက်ကိုတယောက်မင်းငော်ကအချက်ပြသည်ငလုံးထမ်းလာသည်ကဂျိုးရိုက်ပိုက်ရိုက်ဝလုံးဓာလန်ငမုံလွယ်လာသည်ကတောလိုက်ဘက်ထရီမီနဲ့ဂျိုးထဲမဲ့လွယ်အိတ်ကြီးကြီးတစ်လုံးထိုလွယ်အိတ်ကြီးထဲမှာအရန်သုံးငယ်တို့ဒုံမီလက်နှိုက်မီပါသည်တောလိုက်မီသည်ကျွမ်းသွားပါကအရေးပေါ်အစ်စ်လဲရန်ဖန်သည်အပေါ်တို့ပါသည်ငမုံးလက်၌တောလိုက်တရှိတချောင်းကင်ထားသည်ညကလစုပ်ဆက်နှစ်ရက်ညပြီးပြီးလမရှိမဟုရာကောင်းငင်တွင်ငွေကျဲပွင့်တို့ဖြန့်ကျဲထားသလိုပြန့်ကျဲနေသည်တချို့ငွေကျဲပွင့်တို့ကជីជីမာမာအယောင်တလက်လက်တချို့ငွေကျဲပွင့်ကသေးသေးငယ်ငယ်တချို့ငွေကျဲပွင့်ကသီးကြားရက်တည်၍ဝင့်ဝင့်ကြွားကြွားတချို့ငွေကျဲပွင့်ကအုပ်စုလိုက်စုပေါင်းလျက်ပြိုးပြိုးပြက်ပြက်မြောက်မှသည်တောင်သို့တွယ်ဆင်းနေသောဘောကျဲဖောက်ထားသလိုငွေကျဲပွင့်လေးများကမိတ်တုတ်မိတ်တုတ်ငလုံးရောငမုံးမှာသူတို့ရွာမှာဒီအချိန်တက်စောထွက်တင်ကြောင်သိတော်လဲအချိန်နေရမထွက်နိုင်သူတို့အဖေငတော်ဤအရေးချေအချိန်နေကိုအခဲခက်၍ခဏညအဖို့မတည်နိုင်လားဟုစိတ်ချသည်ထင်ရမှထွက်ခဲကြသည်နေကင်းကငလုံးဂျိုးရရန်လွန်းထိုးသလိုပြေးလွား၍တောများကိုလိုက်လေ့လာစဉ်သူ့အဖေအမောဖောက်သေးသည်ထို့ကြောင့်ငလုံးအိမ်ပြန်ရောက်လျင်ရောက်ချင်းမျက်လုံးပြူးသွားသည်ဈေးမူးကိုစပိန်အလယ်မြန်နေပြီးပြေးပင်ခိုင်းရသည်ဈေးမူးရောက်လာပြီးဈေးထိုးဈေးတိုက်လိုက်မှသူ့အဖေရက်တီရာရသည်ဈေးမူးပြောတော့ဂျင်းနီတို့လင်းယုံတစ်လွင်တို့မောင်သိခါတို့ကိုငလုံးမသိပါငလုံးတီတီကထိုလူကြီးများအကြောင်းကိုပြောလေအမြဲရှိသောသူ့ဖေကုတာသည်ဈေးမူးလေးသည်စိတ်ရင်းစိတ်ဓာတ်ကောင်းမွန်ပြီးကိုချင်းစာနာတတ်သည်ဘိယုနာထောက်ထားတတ်သည်သူ့ကျိုးမြတ်မချီပဲလူနာယောဂတတ်တာပျောက်ကင်းရေးတာရှေးရှုတတ်သည်နှစ်မိုင်ဝေးသောငလုံးတို့ရွာသို့ခြေတလန်းနှလန်းလန်းသောနေရာလိုသဘောထားကလွယ်လွယ်ကူကူလိုက်သည်ခနေ့သွားပွင့်ရန်ထမင်းပွဲမှလက်စေးပြီးစပိန်နေငါပင်သောသူနတောက်လျှောက်ထလိုက်ခဲ့သည်သူတို့ကြုံရသောပွဲစားဥွေးစိတ်တဲ့မျိုးသူတို့အနောက်ဘက်အိမ်ကစိတ်တဲ့မျိုးကြီးသာလူတိုင်းရှိနေပါကလူလောကကြီးသည်ခင်တွေ့စရာကောင်းမည်ဟုငလုံးမထင်လူတိုင်းလူတိုင်းထိုလူတို့လိုလူစားကြီးမဟုတ်နားလဲကြစာနာကြထောက်ထားကြနေညာကြကိုကြီးစားကြသောလူသားတွေလည်းရှိနေသေး၍လူလောကကြီးသည်မလှတချို့လှတချို့မချို့တချို့ချို့တချို့မဖြူတချို့ဖြူတချို့ဖြင့်ဖွဲ့စည်းထားသည်ခင်တွေ့စရာလောကကြီးပါကလားဟုငလုံးထင်မိ၏ဟုတ်သည်ရက်ဆက်မှုစိမ့်ငါမှုချိုးနေမှုစော်ကားမှုရှိုင်းပြမှုမထီမဲ့မြင်ပြုတ်မှုအရသာတစ်ခုလိုခံစား၍အေးကြုံလာကနှိမ့်ကြသူများအပေါ်ထုတ်သုံးပြလိုသောလူများရှိကြောင်းငလုံးတို့သူ့ဖေကိစ္စနှင့်ပတ်သက်ပြီး
လဖူးတွေဒူးတွေတွေ့ရ යි ဆက်ဆုပ်ယွန်းရှာအော်နှလုံးနာခံစားကြရ යි ကျေနာမှုတန်ရောစင်ရှိမှုဖေးမမှုလေးစားသိမှတ်ပြုမှုဖော်ရွေပြုငါမှုလိုက်လိုက်လဲလဲနှုတ်အားဖြင့်ကူညီဆောင်မမှုတစ်တီလေးတစ်လုံးမုတ်လေးတစ်ထုပ်ဆေးလေလေးတစ်စီးဖြင့်ကိုရီလက်ရောက်လာပို့ပေးကအားပေးမှုတို့ကိုသူ့အဖေမမာသောအခါငလုံးတို့ကြည်နူးဝမ်းသာစရာတွေ့ရ යි ဘာပဲဖြစ်ဖြစ်လောကကြီးကိုနားလည်မှုအမျက်ငလုံးတို့ရလိုက်သည်ရလိုက်သောသင်ငန်းစားကလည်းရေနဲ့အမျှဖြစ်သည်တချီတည်းနှင့်လူအကြောင်းလောကကြီးအကြောင်းကာကြီးခါခွေးကိုတည်သွားသည်ကိုအားကိုကို၍ကိုရဘကိုရှာရမည်ဖြစ်ကြောင်းငလုံးဖြတ်ခနဲနားလည်လိုက်သည်ထိုင်နေ၍ပြဿနာကအလိုလျောက်မပြီးထွက်ပေါက်ရှာမှပြီးမည်ဖြစ်ကြောင်းငလုံးသိလာသည်ဖြစ်သူထွက်ပေါက်ကိုသူတက်သောဂျိုးရိုက်ပညာဖြင့်ရှာဖွင့်ရန်ရုတ်တရက်ဆုံးဖြတ်လိုက်သည်ဆုံးဖြတ်ပြီးအချိန်ရွှေ့မနေချက်ချင်းပင်ဂျိုးရိုက်ရမည်ရိုက်ကွင်းရိုက်ကွက်ရွေးချယ်ရန်အရေးတကြီးပင်သူလျှောက်ကြည့်သည်ဂျိုးရိုက်ရန်ရိုက်ကွင်းရိုက်ကွက်ကိုအရေးပေါ်ရှာဖွေပြီးချိန်ဆသုံးသက်ခါလက်တွေ့ယခုဂျိုးရိုက်တော်မည်ငလုံးတို့ချိန်ကြီးဒေသမှာကျိုးရိုက်သမားအစ်စ်30ရှိသည်ကျွမ်းကျင်ဝါရင့်ကျိုးရိုက်သမားနောက်လိုက်ဝါရင့်ကျိုးရိုက်သမားလက်သင်ကျိုးရိုက်သမားဟူ၍30ရှိရာတွင်ကျွမ်းကျင်ဝါရင့်ကျိုးရိုက်သမားရှာသည်ကျွမ်းကျင်ဝါရင့်ကျိုးလိုက်သမားသည်ကျိုးရိုက်ရာတွင်ပိုက်ခတ်ရသူဖြစ်သည်လို့အဆုံးဖြတ်ပြုရသူလည်းဖြစ်သည်ကျိုးနေသောတော်ရိုက်ရမယ့်အပင်ရိုက်ရမယ့်အချင်းရှိုက်ခွေးရိုက်ွက်ကိုမှန်ကန်သောအဆုံးဖြတ်ချိန်ဆပေးနိုင်ရသည်ဂျိုး၏တဘာဝကိုသိသည်လို့တော်ရီတော်ရာနှက်ဆက်ပြီးရိုက်ချက်မှန်ကန်စေရေးကိုကျွမ်းကျင်ဝါရိုက်ရိုက်သမားတိုင်းသိတတ်ကြရသည်အတွေ့အကြုံရစ်ကြက်ကြသည်ထိုလူကိုခေါင်းဆောင်ဟုလည်းခေါ်သည်နောက်လိုက်ဝါရင့်ဂျိုးရိုက်သမားကကျွမ်းကျင်ဝါရင့်ဂျိုးရိုက်သမားနောက်သို့လိုက်၍ဝါရိုက်ပေးရသူဖြစ်သည်ဝါရိုက်ပေးရသောနောက်လိုက်ခေါင်းဆောင်နှင့်တွဲ၍ဂျိုးရိုက်ရင်ရိုက်ရင်ဂျိုးအချောင်းကိုလည်းတင်ချားမှသာစေငူရသည်ရိုက်နီးရိုက်ဟန်ရိုက်ချက်ရွေးပုံကိုလည်းလက်တွေရောဆရာဖြစ်သူခေါင်းဆောင်ရှင်းလင်းပြသမှုကိုရောနားထောင်ကြည့်ရှုကာပညာသင်ယူရသည်ဒီအဆင့်ရောက်ဖို့ကတပွဲတို့လှုပ်လို့မရပွဲပေါင်းများစွာကိုနှစ်ရှည်လာများလေ့လာနိုင်မှဒီပညာရသည်ဒီပညာရသောနောက်လိုက်ဝါရင့်ဂျိုးရိုက်သမားသည်ခေါင်းဆောင်အဖြစ်ကိုယ်တိုင်လဲလုပ်နိုင်သည်ကျွမ်းကျင်ဝါရင့်ဖြစ်ဖို့ကတော့အတွေ့အကြုံများဖို့တစတဲ့တစကိုယ်ပိုင်ဆုံးဖြတ်နိုင်မှုစွမ်းရည်များဖို့အချိန်ယူရသည်အတွေ့အကြုံများ၍ကျွမ်းကျင်လာမှပထမတန်းကျွမ်းကျင်ဝါရင့်ဂျိုးရိုက်သမားဖြစ်နိုင်သည်လက်တင်ဂျိုးရိုက်သမားမှာဝါရင့်ဂျိုးရိုက်သမားတတ်တတ်ဖြစ်သည်ဂျိုးရိုက်အကြောင်းရိုက်ခွင်းရိုက်ွက်ရွေးချယ်ဖို့အကြောင်းကိုအစမှစကသင်ရသည်လူသည်တန်းဟုသတ်မှတ်သည်လူသည်တန်းကျော်မှနောက်လိုက်ဝါရင့်ဂျိုးရိုက်သမားဖြစ်သည်ငလုံးသည်နောက်လိုက်ဝါရင့်ဂျိုးရိုက်သမားပြီးပြီးဆရာလဲဖြစ်အဖေလဲဖြစ်သောငတော်တင်ကြားပြသမှုငတော်နှင့်လက်တွေ့တွဲ၍လောက်ကင်လာရာနှစ်ပေါင်းများစွာကြာရှည်ခဲ့မှုတို့ကြောင့်ယခုကဲ့သို့သူ့ဖေတော်မထွက်ချင်း၌ဂျိုးရိုက်ခေါင်းဆောင်ဖြစ်စမ်းသက်ထွက်လာခဲ့ခြင်းဖြစ်သည်ဒီပွဲမှာငလုံးသည်ဂျိုးရိုက်ခေါင်းဆောင်ပိုက်ခတ်မိလူငမုံးသည်ဝါရိုက်မိလူလက်တင်ဂျိုးရိုက်သမားသူ့ဖေတင်ကြားပြတာမှုသူ့ဖေနဲ့တွဲကအလုတ်လုတ်ခဲ့ရမှာဂျိုးရိုက်သမားတို့သိရမည်လောက်ရမည်ရေဘူးရအချက်အလက်များကိုငလုံးတိခဲ့တက်ခဲ့သူတို့ဂျိုင်ကြီးဒေတာမှာဂျိုး၃မျိုးရှိသည်တဲအိမ်ဖြစ်တဲရသောဂျိုး၂မျိုးကဂျိုးလင်းပြာနဲ့ဂျိုးလေပြာသူတို့ဒေတာမှာဂျိုးလင်းပြာကအရွယ်အစားအကြီးဆုံးဂျိုးအလေးချိန်မှာ30သားမှ35ကျက်သားခန့်ရှိသည်ဂျိုးလေပြာမှာဒုတိယအကြီးဆုံးဖြစ်၍
那三大妈，那三阿姐打看是的。那九点苗个，九年不考，九点天。九年不考，九点天嘛，俺从九撇的。这三大妈，三日节快到看那李姐是的。九点的妈个，九零年的九来表哥妈妈的。都说啥人，零年的来表最把子后三那表家的。 里边的列表个，帮忙阿片越要拉巴个，那刚拿转你着的，你阿的要把个，欧拍着的，大的面面的转你这嘛嘞，大们这那边撇些个么，欧拍的了撇你着的，第九那面个，就这一片这样月，就这的马路慢慢加进撇的，九那不个，可了欧拍月。 高爷娘娘的奶奶是多久？就这一片来摘么呀？留来干么看？啥啥样来？欧几欧来？是我这边啥啥的？你若来高爷娘说欧婆那里，啥样的？就你不够，就也他妈个慢慢摸摸些的。就这七一天，就这晚一天呢？高爷东来三天，亚这里是多久嘛？就你不撇的。 第一转，作业他妈个，就你不够慢慢的。我老弄作业来呀，弄嘛不嘛表到嘞。高爷面头，就你不二十年最把在乎，这月收账没？我老弄我忙弄的，你一个那屋住哪里在？是干么表别的？我老弄，都一满差呀，作业没被我要写一转，什么都缺点的。 我老阿是嘛都吃点那的个，没熬来你丫头个，我冇。少爷的一没水，我年我一路个，苗哥为的路差呢。我年我一路家，偏当偏来到少爷那里，早晚明白人那苗哥，待三月，我个呢变个呢是你的债，哎呦，这样也是。早晚明白人那。 多一年少一年努力，我老么我努多了呀，多着我老碰乱了呀，将来等别人。我老的脚也白过，白白嘛，长来呀个，不恐怖来月，伢把都变长来的。脚也白，脚也白的，啊，怪谁谁拖啥多难弄白？我老那老我也难，我五片手插到脚也也偏来个。 那瞧那苦，这来的该都撇多呗，脚也白个，来茶月牙的，白面嘛，三那张看撇皮，白些嘛，三阿张些的，白熬起来，白片开月加拉到脚面个，细看茶眼一把的，第脚也白片，我老阿脚个看面，白是脚拉子眼，我毛阿娃也翘白的。 你哥你要的，你莫生不孬，碰乱里头，我见的嘛。伢把我这不孬苦阿表皮，谁关心要大爷的，谁阿太太呢？都说脚丫丫木，没丫木的，都说陪别都我找水库大爷，谁不爷爷没爷爷呢？杀生的，都说陪水库大爷，都说我爷爷的鸡，老爱你吧。 对我们也没骗，没也也昂啥样的，就喵喵也话是，啊呸！谁不骗话是糊涂收账个？你过年要节约，收账也的嘛嘞，看哪看哪，谁嘛多年都我老，前两年弄小差别，对别的这边你要来，谁来的？那么来了都我们啊，都过去那个给客的。 我老几丫头，我没来接的。我后爷娘奶，把这半路白马，连连的都这样摸摸面熬转，这婆婆家生了也是的，我年半年，我没年半熬奶，妹妹子，学弟那个，很乖本，很乖本我接，我老爷的婆婆，这边嘛就啥也没，都的。 俺领俺路拿来，娃也没好。
Song Piet Bia me. Gong Song. Bike. Tu Song Piet Man Ba Mila. A pay sable yama yaba mila. Nalon say night, the tinny. Namo. Piago. Me am yapagani wyet. Ho. Sayai de a car lily yet. Be my bow man yet. The bobola. Ho. Tapi Sammy. Shaya met a chain on a little and chappy me. Malonga, Paiko Pian piercing the loo. Mamonga lay, Shaya met Walongo Judy. The yardy got some yardy. Some yardy, ma meowly tidy. Name when we're meowly got there some pia ring. The baby, meow cham meow kindy. Meowly dango kayadi. The damma Lucy yan. Dodge, donga, madam ya. Bawa be ti ya. The root eight door tippe nine nine. Down back, I'm ya mother, eh jaddy. No yaddy ma. And ya did that night. Down lane jan tie kali shitty. Down lane and go makan ya say ya. Dodge donga, madam ya. Down guy name eight. Meow guy night that, eh jaddy. Mo yaddy ma. And ya did die, down ya. Sa ya ya. Meow ga sa ya ya. But more barley, she thought. Dodge, don't get, madam ya. A leg I'm ya nice suit, a lady. Mo yadima, down guy on meow gaima, a lame she. Dodge, don't get, and we win jewel, lady lay. The near ma die. The root, the bawa, a deep hit, the doja. Shady a light, kind meow, a lady. Joe yite the maga. Joe delits the yite the bawa go the poor bawbi, ya yadi. Sao yadi pito jang. Jodi down gai mian nai, Amy. Shai ti wagai nga. Miao pa ma yai chow pe yami. Mi di yadi yai yai. Jo yai the ma manam ya. Thru pai go. Don't bass along gadi. Shai mi de pak go da. Puen be tali shidi. Nalonga jo yai pai go. Don't bass pai yanga ka si bi. Sin ne pito ka. Namo. Shaito, who do the bopi? Le chunga a chap be like thee. Namo, way I tango, not tang ye. Malon the reed swell like thee. Joya ya night, pibi, mamma, lily, da ya who do. Do go, malon, mother gago, namo, mammy. Malono, diga ta ya ya do. Joni put a lazy ya ma. Only a ya night. Ginama, Joni put a gong, and ye taddy. Miri, and ye tree tree. Ginama sam a pianga, jan jo miam a pian. Ginama pian yi, cho jo mamma lutra dama. To pian tanya bago, now jo miaga like piani. Ginama jo nagam pian tananga. Boma pian tana mahope. Any at a cuckoo be joan driado at the pianaga. To bato now jo miaga piama trato. One ne yay ne libet pian and trappi, pian daddy. Tat down that car, pian daddy. The delazy I did or joy at the maga, a game babu loody. Gain the mago, loba, jee, dwak at the pee. Jodo long, so shong gay abuja. Do ping a donny, joy, lessinger. Malone drig a woody. The car so shong tabu ye. Malone the tata, that he made me abbey. Coop wega, the count of me ma, so shong can I deep way. A loecho macan I deep way. A pedra a yerigi lo and needle. We she ya, maya ya on sharpe buyami buy. Pioya ye de ye she ye, a yerigi needy buy. Dee dee pee. Ginama jona gongo lo baby. Jan jo la the miago lamelo dan cayen, assai needle ngamo. Malo a chap be la ye. Wasa yai dongamo. Dey say donya. Mong loon on ya. Dinya ma trapola do. Namo wa yai tama pyongane, pyongane. Shaitan jagarega mete nido ngalo. A ku pietu mata de di. Mato hu do the bopi satai yai se. Shai nido ngamo. Ja de di chainte ja doi. Jo piana ja yabo wizwa. Jo yai tampi. Hinkwa kaimya piate ja dana ja yai. Joe, my pione, bang at Piantan, damn, mamma jaya.
Lu te dan wen ngam mong a te piang miang yai se. San te kong song ngalong, pai chi kan yue pie sha se. Kana cha ma ngam mong go, ngalong ngan ta di. Shato hu a cha pe di. Yalong le kale kale pien ne do ngam mong. Pie go ti lo yue pai si pie chi di. Ba gao ma mami do pai chi di. Ngam mong a lao piang ne de yao yang. Ngalong mian na de kulong pu tu la ga. ชัดตัวอย่างเปลี่ยนล้วนเลยไปก็ยกบีจอบแบตเตอรี่มีก็พังอ่ะเห็นควันเป็นเอาตัวงั้นลงเสียใจตีจ้าสวามีทั่วจีเปลี่ยนด้วยบีงั้นลงจอยใหญ่ยาร์เร่เล่ลาใจไม่ยามุทั่วปอลาดออกมาตู้เปลี่ยนใจยามยาพี่ยามะจัดตัวใหญ่ก็เลี้ยงเช่าจีบีล้อต้องใจล้อสวมยาลูยามุจ้า ปวดใจแล้วหรอมะงั้นเราจุดดอชูท้าดอชีมาจูชีแม่ไม้ตัวยารินจูชีดีอติสัสเซอติสัสเซจูชีเปียงก็เลยชัดดีจุยามีจูชีหามจุยอเมริกาไอตัวจูโอชิกาจูชีนั่นมีอยู่เยอะเชลีจุยาดีแต่มีก็จูชีอติสัสเซแต่มีก็ยัดจับไปพี่ตัวจูชีหามที่นั่นมีก็เยอะเชลีเนี่ยมะ ที่เป็นนายจูรุเมียนไอติหูยูสายดิแต่ส่งดูดอจางจางพี่มีงั้นลงจีดอเชงาจูจีติดใจยูชาตัวบีคิดจะน่าดวารีจูอุดีฉันเนี่ยยานายมูตัวมูลาเป็นนายเปียนไอหันสิดิงั้นลงงางั้นมองงูจีดิงั้นมองงางั้นลงงูจีดิตัวรุ่นน่ะอู้ลงจีมาเสียเสียป้าเสียเลวยามเลหูดอจี ป้าเสียเลวยามเลหูดอพี่มาเลวเลวเสียเสียพี่ไปแต่กางงูนี่แม่ป้าลูกเอเยกลิมาอามนาหูโซจีโซจ้าไปอ๋อตัวรูปเพื่อนเสียเลวยจูยายามีตาพี่ดีกางงูงั้นลงมอจีไลดีเจนีลากันดีนี่เนี่ยลาจ้าหนุ่มพี่ดีตบอพี่ชวนมาชวนลากาซะก็ ตัวรู้มันมียาตัวเจียมยาเป็นปวดช่วยลาบีเจ็บบางส่วนเอียงเต้าดาวป้าบ้าชูชูเล่เล่เอาไว้สิมาจัดจวนนั่งสาวเลี้ยงเอาไว้มาลุยมีอปลาไหลตัวรู้ยามาทัศน์สักตั้งไงไอ้สิจัดจวนนี่เสกุจัดจวนนั่งจ่ายยาเป็นนี่แต่จีกังชาเจ้ากูพี่งั้นมั้ง พาไปลูกจูดกับหมาไม่ยาอะไรเปล่าจูเอ็มเอจีดงอ่ะเอรีเป็นงูงาจีดตรีท่าละเนื้อตัวเลยจะไปมีดเวนด้วยเจนซอนเนี่ยจะตัวใหญ่แล้วไม่ยอมเล่าเด็กมาบอกว่าเสียใจที่จำมุมสีรับบอกงั้นเลี้ยงเจ้างั้นพี่บอกงั้นมองดีตามันนั่นละไปนอนมั่งเข้าเจ้าหน้าพี่บีกินปลาดีกว่ามีนี่เสียงเสียงซาจัดดีพี่กูใช้ยาไหน ตัวจุ่ยจมสีเดียวพี่ยาดีที่มาต้องตั้งนานดีใจตัวกูงั้นเล่าเนี่ยพี่จะส่งดูคู่ดอกไม้ยี่หมูอันนี้จะชีวิตอัดติดดีงั้นมองโน่จอมยาสวาติเป็นจีมยาสวาจอบพี่จะเขียบไปตัวกูดีติเป็นแม่แม่ยี่นายจุ่ยกี้ยาสาวใหญ่ที่มาหูตัวจอยามีเทนอเป็นมาตายใหญ่ที่ช่วยเชยใหญ่ปลายเนี่ย จูดกางมาไม่ช่วยหูพี่ยาเจ้ามาจะส่งดูคู่ดอกจ้าวสิยามีตัวอีช่วยยืนเจ้ากูอแม่ใจงั้นลงผู้หาเงินแค่นี้ช่วยดอกเป็นห้องห้องกูส่งพี่ปองอัดเสียเปล่าเปล่าดีช่วยดอกเป็นห้องห้องเส้นใจยานัยแท้ตัวยามีเจ้าเล่มยากูอัดเสียงั้นมองตีดอกค่ะตัวรู้จูเมียเจ้ากูจะบอกเปล่าเลยแกมีเพื่อนกว่าแท้เมียบุษย์ตัวเม แทนเมนี่นับเป็นตัวเวมาเปล่าเลยแทนเมนบุเลยเอริแทนเมนบุมาช่วยเลยช่วยเชื่อเราแต่ย้อนหายย้อนมีอะไรช่วยกันเราเว้ยมันเนี่ยง่ายอยู่เลยช่วยเชื่อเราแต่เสียใจช่วยกันเลยช่วยเสียไปสุรากุเลยสิใช่แต่ช้าช่วยตัวมารีมาช่วยดีอะไรตีจ่าเลยเอริแทนเมนบุก็ตัวเม่ตัวเวมาแทนเมนี่นับเป็นเปล่าเลยล่ะสุรอย่ามันตัวยาละเลยละปอจอลัยแบตเตอรี่มีก็พูดอยู่ งั้นแล้วหนูใช้เมมบูสีแมงอ่ะจอแลนจ่ายขยี้สักเองใช้เมมบูยาวจอแม่จ้าขั้นแรกแล้วมันมีเนี่ยตัว
ထမ်းမင်မတ်မတ်ကြီးနှစ်ပင်ကညွန်ပြနေငလုံးကငမုံးကိုဘက်ထရီမီပိတ်ခိုင်းပြီးထိမ်မင်မှုစီချိတ်ကပ်ခဲ့သည်ဂျိုးတဲမိယောင်ကိုတရိပ်ပြုတ်မိတော့အကောင်ဖြစ်မိယောင်လည်းမြင်းမီခြေတံလည်းကြားမယ်ဆိုရင်သူ့ပင်နေလူရောက်လာတာနဲ့တပြိုင်နက်ပြန်ပြေးတတ်သည်ဒီတလေစရိုက်ကြလတာညာများ၌ဂျိုးရိုက်မရလမိုက်ညာများမှသာဂျိုးရိုက်ရသည်လမိုက်ညာဖြစ်သည့်တိုင်ဂျိုးရိုက်ရရင်လထွက်ချင်းကိုချိန်ဆရသည်လထွက်ချင်းမရမီမိမိရိုက်မိရိုက်ကွင်းရိုက်ွက်ကိုပြီးစီအောင်ရိုက်ရသည်လရောင်လေးကြီးလာ၍လူရိတ်ရိတ်ကလည်းမြင်လိုက်လင်ဂျိုးကိုရိုက်မရတော့ယခုညအချိန်နေတပန်းသာဒီမှာလစုံဆက်နှစ်ရညဖြစ်ရာရောင်နေလာမှလထွက်မည်လာကွေးကွေးလေးအရှိနိုင်ထွက်လာကအလင်းစာပြုမီလာထွက်ပြီးမိုးတောက်ရောင်ကြီးတန်းတဲ့ကြောင်ငလုံးအမှတ်တညာထားခဲ့ဒီလိုညာမျိုးမှာဂျိုးရရန်ကြာရှည်ကြာမောဖြစ်မီမှုငလုံးဝမ်းသာရသည်တောင်မေးကန်တင်းရုံ၌ပေါက်နေသောထန်းနှပင်ထန်းနှပင်နှင့်ရှင်လျက်ပေါက်နေသည်ကထိမ်မင်းထိမ်မင်းမှာပုပြက်ပြက်ဖြစ်၍ဒေါ်သမားတို့ကထိမ်မင်းဘူးဟုဒီပင်ကိုခေါ်သည်ထိမ်မင်ဘူးကိုဂျိုးရမီဟုငလုံးသိပ်ထင်သည်ဂျိုးရိုက်ကွေးရိုက်ွက်လာကြည့်စင်းကပင်ဂျိုးချီတို့မှများပြ၍အကောင်ရည်လဲများလိမ်မည်ဟုထင်သည်ထိမ်မင်ဘူးကိုတောင်ပေးမှငလုံးကနေရာယူပြီးပိုက်ခတ်ရန်ဟန်ပြင်၍ဝါရိုက်သမားငမုံးကိုလေးချွန်အချက်ပေးလိုက်သည်လေးချွန်အချက်ပေးတဲ့ဆလင်းစခြင်းငမုံးကလင်းမြန်သွက်လက်စွာတဖြောင်းဖြောင်းမီအောင်စတင်ရိုက်သည်သူနာကြများလွဲသလားအနေထားများမှားသလားငလုံးအခြေအနေကိုရုတ်တရက်သဘောမပေါက်ထိမ်မင်မှုစီမဂျိုးပြန်တန်းထွက်လာမှပုံမှန်ဖြစ်မည်ယခုသူကြောဘက်ထိမ်မင်နှပင်ပေါ်မှပြန်တန်းထွက်ပေါ်လာသည်ထွက်ပေါ်လာသောပြန်တန်းသည်ဂျိုးပြန်တန်းမဟုတ်ဂျိုးသည်အတောင်ကိုအာယူခတ်၍ဝိငနယ်ဝိငနယ်မြည်အောင်ပြန်တန်းတက်ပါသည်ယခုပြန်တန်းတန်ကဂျိုးတဲ့အတောင်မှန်ခတ်တန်ပြင်းထန်သည်ရေအုံကိုလေသိုးတန်အထိပါနေသည်အုပ်လိုက်ပြန်တန်မဟုတ်ရှေ့တွင်နောက်ဆက်ပြန်သောဖြစ်ရာနှစ်ကောင်ပြန်တန်ဟုငလုံးနားလည်မိသည်နားရေဝဆူးရှာထက်မြက်သောဒေါ်သမားနားဆောင်ရှိသည့်ငလုံးပင်လင်ဘာကောင်မလဲဟုချက်ချင်းဝေခွဲမရဂျိုးပြန်တန်မဟုတ်မှန်းထိမ်မင်စီမမဟုတ်မှန်းသာသူတိလိုက်သည်ရိုက်ချက်မှန်မှန်ဖြင့်ရိုက်နေသောငမုံဘာကောင်းမှထွက်မလာသဖြင့်တစ်ချက်မှပိုက်ခတ်ရသောငလုံငမုံကမျောလဲချက်ကြီးမားစွာဖြင့်ရိုက်နေစေငလုံကအခြေနှင့်ရှုပ်ထွေးလာ၍တန်တရာဝင်နေစေဆက်ရရအောင်မလားကိုငမုံမေးလာသောအတန်တော်တော်ဟေးဒီကိုလာခဲ့ငလုံလှမ်းခေါ်သည်ငမုံးကမျောလင့်ကြီးစွာဖြင့်ငလုံးပိုက်စီလာသည်ပိုက်ကဖော်ပြသောအခြေအနေကိုကြည့်ရင်ငမုံးရင်ထဲဟာသွားသည်မီးဖွင့်ကွာပင်အောင်လှဲ့ထိုးပြစမ်းငလုံးထိုးပြသောမီးရောင်အောက်၌ရှိနေသောဂျိုးချေအဟောင်းအစ်စ်များကငလုံးမမားပါဟုတတ်သိခံနေသလိုရှိပါ၏ငလုံးအတွေ့ရခတ်သည်သူ့နောက်ကြောမှပြန်တန်းသွားသောထမ်းမင်ဘော်ကအတန်နှစ်တန်ကိုငလုံးမတင်ကထမ်းမင်းနှစ်ပင်အခြေအနေကိုမီးထိုးကြည့်စမ်းငမုံထမ်းမင်းနှစ်ပင်အခြေမြေပြင်များကိုမီးရှောက်ထိုးမှငလုံးရောငမုံမှမမျောလင့်သောအရာတို့အားတွေ့ရသည်ဂျိုးနေပုခေါင်းပြက်တစ်ခုကတန်နေရာအဝေးမှဂျိုးနေပုအမွှေးများကမြေပြင်ပေါ်မှကန်ဆိုးမှသွားရမိုးလိုက်လို့ရွာဆိုတာတို့ဖြစ်ဟငမုံဘာလဲကိုရဒါဂျိုးနေပူအိတ်တဲ့ပင်ဟုတ်သားပဲကွာအိတ်တန်းဝင်ဂျိုးနေပူအုပ်ကိုတိုက်သိန်းကတိုက်ခိုက်သိမ့်ဖြက်ပြီးစားတာပဲကွာစွန့်ဆိုရင်ကိုက်ချီသွားမယ်တိုက်သိန်းဆိုတာသူ့ရင်အုပ်နဲ့ပြစ်တိုက်ပြီးခေါင်းပြက်ဇက်ပြက်အောင်လှုပ်တာမျိုးပါလားဂျိုးနေပူအုပ်ကိုတိုက်သိန်းကတိုက်လို့ဂျိုးနေပူတွေလန့်ပြီးဒီပင်မအေးရတော့တာကွာအပင်ပြောင်းတာငါနောက်မှာရှိတဲ့ထမ်းမင်မော်ကပြန်တန်းလာကြတာဒီတိုက်သိန်းနှစ်ကောင်ဖြစ်မယ်ဒါကြောင့်သူတို့စားတောက်ထားတဲ့ဂျိုးနေပုတေးရဲ့ခေါင်းအတောင်မီးတွေထိုးတွေ့တာကျုပ်တို့တောသွားတဲ့အခါတခါလေကောင်းငင်မှာ
လေတွေကနေလေတဲ့သိမ့်ငက်လာကိုဟုတ်ဘူးကွာအဲ့ဒီသိမ့်ကိုကသိမ့်လို့ခေါ်တယ်မင်းမြင်တဲ့သိမ့်ကနှုတ်သီးကောက်ကမျက်နာအဖြူနဲ့သိမ့်နှုတ်သီးဘေးမှာအဖြူလေးတွေပါတယ်လေထဲမှာပြန်တန်းရာထရက်ပြီးအတောင်တစ်ဖက်ဖက်နဲ့ကနေတယ်လို့နေတတ်တာမို့သူ့ကိုကသိမ့်လို့ခေါ်တာဂျိုးခိုခါငုံးလို့အကောင်တွေကိုရေုံနဲ့တိုက်ပြီးခေါင်းတွေလဲတွေပြောင်းတိုက်ခိုက်တတ်တဲ့သိမ့်ကိုတိုက်သိမ့်လို့ခေါ်တယ်။အယောင်ကအညွန်နဲ့အနဲ့မွေ့ကွာ။သူ့ရင်ဘတ်ဆောင်းမှာတခြားတကောင်ကိုတိုက်တတ်ဖို့။တဘာဝကိုကအမြောင်းကြီးလို့ဇောင်းကြီးလို့ဂျိုးနေဘုံလစ်ပြန်ထွက်ပြေးတာနေမယ်။နောက်ရက်များမှာတိုက်ပါတော့အကိုရ။ခုကျုပ်တို့ဘလို့လုပ်မလဲ။ဟာဘယ်နောက်ဆုံးပြန်လှည့်လို့ဖြစ်မလဲ။ဂျိုးဆက်ရိုက်မယ်။နေမလန်းမကန်းမှာရှိတဲ့တမုံးဝင်ကိုတွားကွာ။တိတ်မဝေးဘူး။နေခင်းမှာဆိုရင်လှမ်းနောက်မြင်နေရတယ်။ကျိုးမရတာတော့ဘဲတက်နိုင်မလဲတောသမားဆိုတာစိတ်ရှိရတယ်ကဲသွားရအောင်မိဖွဲ့ငလုံးဖို့တွေ့ကြုံရှိနေ၍စိတ်မပြတ်ငမုံးလိုလူတွေတန့်ဖို့စိတ်ပြတ်ခြင်းသလိုဖြစ်လာသည်ကျိုးရိုက်သွားသည်ကိုလွယ်သည်ဟုထင်ခဲ့သောငမုံးတစ်ပင်စီသွားပိုက်ခါဝါနေရိုက်ကျိုးရပြန်လာဟုထင်ခဲ့သောငမုံးသူ့အဖေနဲ့သူ့အကိုတို့သည်သူ့ကိုကြောင်းသားဆို၍ငဲ့ညာသည်ညဘက်ဖြစ်ဖြစ်နေ့ဘက်ဖြစ်ဖြစ်တောလိုက်ရရင်သူ့ကိုမခေါ်သူတို့နှစ်ဦးသာပင်မဆင်းရဲခံသွားသည်ပြန်လာရင်လက်ကြီးပလာဘလို့မှမဖြစ်တခုမဟုတ်တခုပါလာလေးရှိသည်ပါလာသောအရာတို့ကိုအခက်ခဲပေါင်းစုံကြားကရယူကြမှန်းငမုံးခုမှနားလေသည်ညီကိုနှစ်ယောက်ထိန်မင်ဘူးမှခွာကတမုံးပင်စီသွားခဲ့သည်တမုံးပင်ရောက်ခံနီး၌မိကိုမိတ်ပြီးခြေတံဖော့နှင်းကတမုံးပင်စီချိကတ်ခဲ့သည်ငလုံးကပိုက်ကာပြီးသောအခါငမုံးကိုအချက်ပေးလေချုံပြသည်အချက်ပေးလေချုံပြပြီးသည့်နောက်ဝါရိုက်တံဖြောင်းကနေဖြောင်းကနေပေါ်ထွက်လာသည်ဝါရိုက်တံနောက်ဝီကနေဝီကနေပြန်ထွက်လာသောဂျိုးနီပူနှကောင်ဒီနှကောင်သည်လွတ်ပေးရမည်ကင်းသမားဂျိုးနှကောင်ငလုံးသူ့စိတ်ကိုသူတရိပ်ဆွဲကပွေးစော်ဥထွက်သွားသောဂျိုးကိုလွတ်ပြီးပိုက်ခတ်ရန်ဟန်ပြင်လိုက်သည်ရှေ့မှပြန်တန်းသွားသောဂျိုးကအတားအဆီးမရှိသောပြန်တန်းတံမှန်သူတို့ဗီဇဖြင့်တည်နေသည်ဂျိုးနေပုတို့ကုတ်၍မနေတော့ပိုက်ရှိရာစီတို့အလူရက်တိုးဝေပြန်တန်းသည်ပြန်တန်းလာသည်မဂျိုးများကိုငလုံးကမယံမနာပင်ဇက်တိုက်ဆင်တိုက်ခတ်သည်ဂျိုးများမှာဘယ်ဘက်မှယောညာဘက်မှရောစွတ်တိုးလာသလိုအလေတဲ့တဲ့မှလည်းစွတ်ပြန်လာသည်ပြန်လာသည်မြကိုလက်မောင်းပြုတ်ထွက်မတက်ညောင်းညာအောင်ငလုံးစီးခတ်သည်ဂျိုးတို့အောက်ရှေရှိပိုက်အိတ်ထဲကျသွားသည်ပိုက်ကိုတိုးသည်ပိုက်ခတ်တန်တို့ကမှန်မှန်ထွက်ပေါ်လာသည်ဝါရိုက်တန်နှင့်အပြိုင်ဖြစ်သည်ကြာကြာခတ်လာရသောအခါစောင်းရာသည်ဖြစ်သည့်အတိုင်းငလုံးချွေးပြန်လာသည်ရိုက်ဝါကမှန်မှန်ရိုက်စေဂျိုးကိုခတ်သူကပိုက်ဖြင့်မှန်မှန်ခတ်စေညိတ်စိတ်သောပတ်ဝန်းကျင်၌ဒီအတန်သာဖုံးလွှမ်းနေရိုက်ဝါဖြင့်တရဆက်ရိုက်ပြီးညောင်းညာမှန်တရိထားမိမှငမုံရက်လိုက်သည်သူ့ကိုထံမှဆက်ရိုက်ဟုအတန်မကြားရ၍ပိုက်ခတ်နေသောသူ့ကိုငလုံးရှိရာငမုံပြေးသွားသည်ဟာဂျိုးဂျိုးရီဂျိုးရီကျိုးရီအများကြီးကျိုးရှိရာတို့ရောက်ရောက်ကြည့်ကြည့်အော်သောငမုံမိုးရှိရာတို့အစမ်းလိုက်ပါလာသောမိုးရှာလက်တင်တယောက်ကမိုးချင်းတွေ့ပြီးမိုးများပြပေါက်နေသည်ကိုတခါမှမမြင်ဘူး၍ရှင်သက်ရှုမောအော်ပြောသလိုငမုံအော်ပြောသည်အောက်ခြေရှိပိုက်အိတ်ထဲ၌ကျိုးအများပြငလုံးချွေးဆူလာသည့်တိုင်ပင်မန်းသည်ဟုမယူဆနိုင်ခမန်းထားသည့်ထက်များပြားနေသောဂျိုးများကိုကြည့်၍ပီတိတဝေဝေငမုံးကအောက်ခြေရှိပိုက်အိတ်ထဲမှဂျိုးများကိုတကောင်ပြီးတကောင်ဖမ်းသည်အားလုံးဖမ်းပြီးမှဂျိုးကောင်ကြီးတွေ့ကြည့်သည်ဂျိုးနီပု34ကောင်ဟုတ်တယ်ဒီဒီပင်တွေကဂျိုးနီပု34ကောင်အထိငလုံးနဲ့ငမုံးရသည်ဘက်ထရီမီးဖွင့်၍သူတို့ရသောဂျိုးများကိုညီကိုနှစ်ယောက်ရွှေလန်းအားရစွာကြည်ရမဂျိုးနီပုတကောင်ကိုထုတ်ပြီးငလုံးကငမုံးအားပြသည်ငလုံးပြသောဂျိုးနီပု၏လက်ဘေးမှာဒ
ဒံရတံကျက်လက်လက်ဆက်ဆက်ရိုးစီးကြနေတော့တွေးစီတို့ခုရိရှိနေစေပင်ဒါတိုက်သိအတိုက်ခံရပြီတေဘေးကဖုတ်ကားဒီကလွတ်သွားတဲ့ဂျိုးကကြည့်ပါလားလက်ဘေးမှာဒံရနဲ့တွေးစာတွေးနာနဲ့အဲ့ဒီကလမ်းပြန်လာရကအနည်းဆုံးဖြစ်တဲ့ဒီပင်ကိုသူတို့ပင်စင်အိတ်နေကြလဲမဟုတ်ဘဲနဲ့အိတ်နေကြအမြဲတမ်းအုံနေအဲ့ဒီချိန်မင်းကအုံနေပေါင်းအိတ်တာဖြစ်မယ် ငမုံးတွေသူ့ကိုယ်ကိုအထင်တကြီးမော့ကြည့်လိုက်သူ့တွေ့ကြုံပညာနဲ့သူ့ကျွမ်းကျင်ကြောင်းငမုံးသဘောပေါက်မိသူ့တကြမ်းပဲစီသွားမယ်ဟုတ်ဟုတ်ငလုံးရောငမုံးမှာခြေလန်းသွက်ပြီးခန္ဓာကိုယ်ပေါ့ပေါ့ပါပါတို့ရေနိုင်တို့ဖေးအတွက်တို့ကြိုးစားလောက်ကံရဂျိုးများရလာ၍ကြည်နူးဝမ်းသာအားတက်နေကြ၏လက်များစတိုက်ပြီး တောက်လျှောက်တိုက်လေတက်သလားပဲဟုငမုံးထင်မိသည်ဟင်းခွက်ပင်နှင့်ချိန်မင်မှုမှတကောင်မှမရတမုံးပင်မှစ၍၃၄ကောင်ရသည်တကြမ်းပင်မှ၁၆ကောင်ရသည်ပန်းပင်မှ၁၀ကောင်ရသည်ငမုံးရောငလုံးမှဝမ်းသာလွန်၍မျက်ရည်များလက်မခံဖြစ်လာရသည်ဂျိုးတကောင်လျင်ဖောက်တဲစေ၃၀ရောင်းရမှန်သူတို့အသည့်သည့်ဖြစ်ဂျွန်းထုတ်ပစ်ချင်စိတ်ပေါ်လာသည် သူတို့အဖေလိုသောစေဘိုးကိုသူတို့ရရှိလေပြီဟုသောအသည့်ပေါ်လာတိုင်းကြက်သိန်းနှင့်တပြန်းပြန်းထထလာကသွေးလေပတ်မှုတွေပင်မြန်ဆန်လာသည်အဖေစေဘိုးအတွက်တောကရောက်နေရှာတော့အမိဘာမှမသိတော့ပဲကြံရစ်သူမိသားစုဖြူသည်မြနှုရတော့မဲ့ဘဝရောက်မှန်းမသိရောက်နေတော့အဖေအမေစိတ်ချမ်းသာမှအဖေစိတ်ချမ်းသာမိ ဖေးစိတ်ချမ်းသာမေးစိတ်ချမ်းသာကြမှာသူတို့သားသမီးများစိတ်ချမ်းသာမိဟုဆက်နွယ်နေသောသမှုရိယကျိုးမြင့်ကိုမြင်စပြုနေသည့်သားဖြစ်သူငမုံးနှင့်ငလုံးတို့ရင်၌အဖေလဲရှင်လန်း၍အမေလဲဝမ်းမြောက်ကြည်နူးကသူတို့လဲပြုံးပြော်နိုင်တော့မည်မို့လူဘဝရကလေးကတခါမှမခံစားဘူးသောချမ်းမြေ့ကျွနူးမှုကိုသူတို့ခံစားနေရ၏။ လာထွက်တဲ့အထိဆက်ရရောက်လာကိုတော်စုကတို့ပတ်ပြီးပြန်လှည့်အောင်ထိန်မင်မှုစီပြန်တဲ့လမ်းမှာဥပန်းကန်ဆိုတာရှိတယ်အဲ့ဒီကန်နဲ့ထိန်မင်မှုနဲ့မျက်စောင်းတို့ရှိတာပဲကန်မောင်မောင်မှာခြုံနေတဲ့မြင့်မြင့်မောင်မောင်ဘေးဆိုလို့ညောင်ချင်းပင်လေးသာရှိတာအဲ့ဒီကိုလှည့်ရရင်ပြန်အောင်လက်ရိုက်နေတော့ဆက်ရလိုက်ပုံမကောင်းလားရောင်းချင်းကငါ့ညီရရောင်းချင်းမိမအဖေနဲ့ငါတော်လိုက်ညထွက်ရင် မင်းနဲ့ငါခုပြောသလိုပြောရတာပဲဖေကရောင်းချိန်မီပြန်ညင်ရှာတာငါကလက်တိုက်တုံးတအားဆက်လုတ်ချင်တာလက်တွေ့ကြတော့ဖေပြောတာကသဘာဝကြလို့ရောင်းချိန်မီအရောက်ပြန်လာကမှန်းနေသူတို့အပြန်တွင်ထိန်မင်မှုနဲ့မျက်စောင်းတို့ရှိဥပန်းကံမောင်မတပင်နဲ့ရှိနေသောညောင်ချင်းပင်စီညီကိုနှစ်ယောက်သွားကြသည်နောက်ဆုံးပဲအိတ်နဲ့လွယ်မနာရောက်ရပါစေလို့ဆုတောင်းဟေ တို့ဒီပင်ချိုးရိုက်ပြီးအိမ်တန်းပြန်မယ်ရတာအဖေစေးဖို့မို့အဖေကျေးသူတော်အနန္ဒကိုပြန်ဆက်နိုင်မို့ကောင်းရည်သိန်းသန်းကလေးမရတော့စေးဖို့ပြင်တက်စာပူလေးရပါစေဗျာငမုံးစူတောင်းတန်ကပျော်ရွှင်မှုစည်းဝင်နေတော့တန်ငမုံးဥရိုက်ဝါတန်ငလုံးပိုက်ခတ်တန်တို့ထွက်ပေါ်လာသည်ကိုနားထောင်ကဒီညောင်ချင်းပင်မှာလဲငလုံးတို့ဂျိုးအုံးနဲ့တွေ့ပြန်ပြီဟုသည်။ ပိုက်အိတ်ထဲရှိဂျိုးများကိုဖမ်းဆီးရန်ပြေးလာပြီးဂျိုးများကိုဖမ်းရင်ငမုံးကအော်သည်ဟာကိုကြီးကိုလာအောင်ဗျတိမ်တိမ်ဟင်တိမ်ကပါလာတယ်အေးငါလာမယ်ညီကိုနေရောက်တိမ်ငန်နှကောင်ကိုဝိုင်းဖမ်းပြီးအောက်ခြေရှိပိုက်အိတ်ထဲမှအပြင်ထုတ်လိုက်သည်ငမုံးသဘောမပေါက်တော့လဲငလုံးသဘောပေါက်သည်ညမှာလန့်ပြန်တော့နင်းငဲ့သည် ညင့်ငဲ့ကဲ့သို့ညနိုင်မကျင်လဲညမှာကျင်လဲကြက်စားသောညင့်ငဲ့ကသာညမျက်စိရှင်၍သူတို့လိုလားရာပြန်တန်းနိုင်သည်နားနိုင်သည်လန့်ပြန်သောညင့်ငဲ့သည်စိတ်ကြိတ်နေရာရအောင်ရွေးချယ်မပြန်တန်းတဲ့ပဲတွေ့ကြရအမြင်ဆုံးပင်မာသာရုတ်တရက်ဝင်နားတတ်သည်တိုက်သိန်းနှကောင်သည်မူလကဘေးကင်းရန်ကင်းယူဆ၍သူတို့အိတ်နေကြထမ်းမြေထမ်းမှလန့်ပြန်ရင် ညောင်ချင်းမင်းစီဦးတည်ပြန်မိဝင်းနာခုအိတ်ဆက်ဟန်ရှိညဘက်ဖြစ်သောကြောင့်
Teru yau la jang ti si bi. La jau ka jo nga do twa ma pi. Amao kalaga ga jo ro ma jau lan si yan. Daba wa kalaga pi ka bi ta ya yau ni. Ngamong ga sa pan yin o di. Ko ye, pa zin do nga le pa da bia, nga bia yo pa re. Pare kwa, jo ba na gao ya le ye twa ji zan. Jo di da nga sa li gao gu. Tai te nga ni, pa zin do ga tong, nga bia ga ti. อะไรกูไม่จูดกันพ่อเตจิสตงเจไอ้ยารู้กางคนนั้นเสียแล้วยังยังพี่สิบวิ่งมาบีกว่าจะกางยืดเจย่าเรื่องปุ่งเวกูน้ำมาสิบวิ่งเลยยังจูดเต็งท่าจามีถ้ามันน้ำลุยแค่เข้มจุ่ยมาเขาเด็กกูเต็งสีท่ารู้เรื่องใจมิชายาลาบ่ใจเต็งเนี่ยเป็นสีนูรีเงียบยาลีเอวบ่รู้เรื่องมั้ยพี่กูสีนาท้าบีงูดีบีอาจจะมาไม่อยู่เว้ย มีแต่สิเสนาตัดแต่เนี่ยกูตาเป็นเนี่ยจะมาเยี่ยมลูกกูใจเต้นกังกระโดดยามีเจ้าเนี่ยเป็นเสนาเนี่ยงับยากูรู้ตัวเชื่อสารบอกว่าชัวร์สิพี่อันเลี้ยงสิยาดูนี่กูนี่เอาแรงเงี้ยจ้าดิเสียสิมาอย่างนี้เป็นยามรู้สิเลี้ยงสิพี่รู้มีจ้าสิรู้พี่นี่เอาหนูช่างพี่หันหลังดิจอดีเงี้ยเงี้ยเสียสิเงี้ยเงี้ยกับลาลูกก้า ชูเลียไปพงไทยจอมแม่ยายแม่หนูเต็มเพียงใจเลยมวยยันแน่ส่งทองตีนี้นี่คนเดียวชัวร์สิยาวแค่นี้มาลาถอยลาดิเสียมาพอถอยลาดอวยลาจังเลยอวยลาจังเลยเนี่ยใครอยู่อยู่เนี่ยไหนเล่นเทนสุชาบีไอ้ยองจะไปเล่นในตัวเจนี่ทุกเทมัดดีนั่นน่ะมูดะเลี้ยงจอมอยู่เทมัด มูมตามาเย่มาเปียมีพ่อเต๋อกูอันไหนยืดด้วยนี่กูเนี่ยวิเชลันออกมาปุยปุยเล่เล่เมียเมียตัดตัวเล่เล่มูมตามาเย่ยืดมาเปียมีเชมีลาจ้าหูนู้นจอดเลยชัวร์เบสีมาจัดโดนันจ้าใหญ่เล่นเจ้สอเลวีอารมณ์กูเจ้าจุดมาเรื่องดีนี่เราที่เราพาไปเนาะ นั่นในมาเลยวัตถุกลางในเด็กกูยูกาสตับปีพับยาบ้าอุ้มเอ๊ะสับปีโรเล่อาปีจ้าเมลูมีอะไรมาเลยอาลุงกูเจ้าจุดมาเรื่องจะมาการอดเต็มสัตว์ยูบ้า